个蓝鞋品牌比较大。对。我那个比较大的那个价钱比较好的人了。妈的。那个比较大的啊。这都不占法的这一样。对呀，今天在那，对呀，去没那，对呀，面都那么辛苦，就不要怕呀，喏，是吧？哎呦，这老胡说话那个，都得我对呀，那说嘛那胡言喏，是吧？就说胡大爷个，有的狗的狗狗呢，好的啊，是吧？有的狗的狗狗别比起来了，有点多，经济比起来了，好的啊，是吧？都到个路也来不了，都表示出发来来，来哪是一件难的活呢？是吧？为了给他们好过哩，是吧？都啊，路里地下卖的鸭肉、地沟盐的，来下，下不了都地多来看看，哈，都地地都地个的鸭肉，路里的地下卖，好不咯？是吧？路里地内内的鸭肉，都啊地下卖看看。我对呀，这个用别的，喏，有有的。用别的，就是那个，哎，肯定都那么严厉。地的那露水那严厉的好呢，是吧？那个别个地的那那个好家了，哎，露水，地的那是咋发的呢？我买了地大出来还是天都比较好啦，对吧？他把那个地大，他我也工地个。他是也地大，他那也地大，好多啊！喏，哎呀，牛皮鞋啊，个地大都比较大些，喏，是那代表个牛皮鞋的好啦。那种哎呀，地大个，那么说地大这个牛皮地等哪子出来？哪出来五百块钱喏？五百米西五呀？那米西五百出来地大出来，这个牛皮看了没？也好漂亮，好呗，喏。哎呦，地震呐，地震呐，钻牛皮，把牛皮子来就听到，都比给你六个零零的不会参加的哈里哥，六个零零的都一样的，把地里把就把没包起来，包下面其余的把拆了，把下面好多了咯，就应该那把那边，其余的把拆了，把下面把下来人头嘛，这边不到，那边到，那边就结束了咯。他的基本上的家里他的我能玩到的我们这边了。我不知道为你的话呢你别忘了他他的话求给你他的话求给你这样子的你呢。还有说都因为那把鸡把茶壶把茶壶的那个标本都给我呢。你给我鸡里把茶壶的他的意思比来表达为好啦。哎呦，都七八千元，七八万元了，妈的，都啊，累得没呀，六六年就是啊，我们家那时候，啊，这边也富了，就是在我们家喏，如果说六一下，你一出来了，就下车收家嘛，这个喏，哎，你有月下车收家没呗？过来时候给你个，你有一把车子出来了，这个怎么才收保护员喏？就是奥运会的卡，那卡维卡的提拔那个话，就别个的提拔啦，咯，拔啦不咯？拔来卡嘛，留的队家的嘛，提拔啦，别个很多方法的，就是奥运会咯。这个咯，特别是像技术咯，咯。特别咩？你提拔家的，我那边的看的，小不了，都来看的咯。你提拔家的，别人你的还给我嘞。我们现在也讲的都比纪念不纪念的压力不，纪念不纪念的压力呢都来搞的呗，纪念提倡啥的都是骨干压力的呗，那才发火呢，给多少来爱的纪念提倡的，我可能渐渐都在老比不了，他都现在太太了，都是老年国家呢，都是那个一些国呢，给说了他就是他今天他的人我我都知道都白天发起的都还都起的他的人我呢起的比他起的对哎说的我天马把他的起的比你这个表他的人都不要说哎天地
အဲ့ဒါရဲ့အချင်းတွေဒီထည့်ထားလိုက်တယ်။ကိုယ်ပိုင်ရဲ့ချင်းရဲ့ဒီဘာပဲပေါ့နော်။အော်သူတို့မယုံရှာနဲ့အဲ့လိုလုပ်နေတာအတွက်ကိုယ်ရဲ့ဖိတဲ့မှာအချီးကျူးကြီးရတယ်လား။ဟုတ်ပါဘူး။ကျေစလို့ရတော့အဲ့ဒီချီးရကိုပဲအခါလေရွှေရှာလာအောင်ကိုယ်ကနေတော့အတိအကျခံရတော့ရွှေရှာပါတယ်နော်။ဟုတ်ပါဘူး။တခါကိုယ့်ရဲ့တာတူကြီးလေးဖြစ်တဲ့သူကအဲ့ဒီလိုမျိုးလိုဖြစ်တဲ့ခါကျတော့လေသူတို့ကလူကြားသူကြားထဲမှာဒီကြီးကြီးနေတယ်ဆိုတော့ဒါအတွက်အဲသူတို့သိမပြတ်ဘူးဟုတ်တော့တယ်။ဟုတ်တယ်။ဟိုသိမပြတ်တာလည်းပဲဒါသူတို့အဲ့ဒါတွေနဲ့ရင်းပြီးပြီးတော့အဲ့ဒါတွေနဲ့အဲ့ဒါတွေကိုဘယ်လိုလုပ်ဆောင်မယ်ဆိုတာတွေကိုသိဖို့အတွက်ပဲမဟုတ်လား။သိလို့ပဲမဟုတ်လားဗျာ။ဟုတ်ပါပြီ။အဲခေငယ်တော့ကရောဘူး။အဲရွယ်လေးနေနေရလာတဲ့ခါကျရောတာလာတယ်။အဲနေနေတစ်ခါကွာမိကြီးဖြစ်လာကြပြီဆိုတော့မင်းရောတော့သာတော့တော့အဲ့သူတို့ကလေးလေးကပါချတဲ့ကြီးပါလိမ့်မယ်နော်အဲ့တော့လူဟာလို့သူ့အတိုင်းခံပါလေဟိုငယ်ငယ်တော့မယုံတာလို့လည်းမဟုတ်ဘူးတစ်ခါနည်းနည်းလေးအဲလူကြီးမိဘတင်ကြပြီလို့ယောဒာတင်ကြပြီလို့ယောဒတာမျိုးလည်းမဟုတ်ဘူးဟုတ်တော့အဲ့မိကြီးဖြစ်လာတဲ့ခါကျတော့ကြီးကြီးကိုမယုံတာလည်းမဟုတ်ဘူးကြီးကြီးကိုယောဒတာလည်းမဟုတ်ဘူးလေလာသွားတာလေးတိုင်းသူကျက်တတ်တာပါတော့တမန်ပါဘုရား။ဟောသူမထီရမဲ့နေရာမထီဘူးပဲ။ထီရမဲ့နေရာထီဘူးပဲ။ဟောသူလောက်သွားတာဆိုတော့ဟုတ်တော့တမန်။အဲလိုမျိုးလေးလေလာကလေးဒီကျင်းကြီးပေါ်မှာသဘောထားပြီးတော့သွားနိုင်တယ်လို့ပြောရတော့တမန်ပါဘုရား။လူတွေလည်းပဲပြောတာလေးဆိုတာလေးပြုမှုတာလေးနေထိုင်တာလေးဟုတ်တော့ပြောတာလေးပြုတာလေးနေထိုင်တာလေးပြောပြနေပေါ့ဗျာ။အဲဒါလေးဒီလိုလုပ်ပဲပြောပြောတာကမှုတခုဟုတ်လားလူတယောက်ကလူတယောက်ကိုဘယ်လိုပြောလိုက်တယ်ဆိုတာလေပြောမှုပါနော်အဲသူကတခါလူတယောက်ကလူတယောက်ပေါ်မှာဘယ်လိုပြုလိုက်တယ်လို့ဆိုရင်ဒါပြုမှုခေါ်ပါတော့နော်အဲလူတယောက်ကလူတယောက်ပေါ်မှာမျက်နှာအနေထားကိုလည်းပါစိတ်ဝင်ရှင်းသန်းနေဖို့လို့နေတာလေးပြလိုက်တယ်လို့ဆိုရင်ဒါနေမှုလို့သူပြောပါတော့နော်နေတယ်ဆိုတာကတော့စိတ်ဝင်ရှင်းသန်းနေတာကိုနေတယ်လို့ပြောပါတော့နော်ဟိုလူတယောက်နဲ့တယောက်အတိတယောက်ကိုတွေ့တဲ့အခါမှာရှိတဲ့မျက်နှာနဲ့မတိတဲ့လူတယောက်ကိုတွေ့တဲ့အခါမှာရှိတဲ့မျက်နှာမတူကြဘူးဟုတ်လားနော်တူပါတယ်အတိတယောက်ကိုတွေ့တဲ့မျက်နှာအဲ့ဒီအတိရဲ့ level ခင်မင်းနဲ့အတိဆိုလို့ရှိရင်လူခင်မင်းနဲ့အတိရဲ့သူ့တကူလုံးလို့တော့ပါလားတူပါတယ်နှုတ်ပြလိုက်တာပဲနော်အဲသူကခင်မင်းတရားမကောင်းဘူးရန်သူဖြစ်နေတယ်ကိုယ်နှိမ့်ချတဲ့လူဖြစ်နေတယ်ဆိုရင်တို့တွေ့ရတာကြီးကကိုယ့်ရဲ့ရှင်သာဟိုကတပြူပြားသွားတယ်ကွာအဲဒါပြောစလို့တဲ့ဝင်မှုလေးရတော့ဒါဟုတ်တို့နေတယ်လို့ပဲပြောမှာပေါ့နော်အဲ့လိုကြောက်ကြနေတွေ့ရင်နေတာတပြူဟုတ်နော်ဒါညာမမောကြနေတွေ့ရင်နေတာတပြူဟုတ်တော့နော်အဲအဲ့လိုဆိုတော့အဲ့ဒါကိုနေလို့ပြောကြပါစို့ဒါလည်းနေတာလည်းအမှုပဲပေါ့လားဟုတ်ကဲ့သူဒီပိုင်းဖြစ်လာတယ်အမှုပဲပေါ့နော်အဲ့ဒါသူပြူလာလားသူပြူလာလားမဟုတ်ဘူးသူပြောလာလားသူပြောလာလားမဟုတ်ဘူးသူကသူဖြစ်နေတယ်နေပေါ့နော်အဲ့တော့လူမှာအမှုသုံးခုရှိရမယ်နော်ပြောမှုရယ်ပြူမှုရယ်နေမှုရယ်ဟုတ်ပါတော့ဒီအမှုသုံးခုကလည်းမာယွန်းနဲ့ပြောလာရည်ရယ်မန္တန်နဲ့ပြောလာရည်ရယ်မရှိနိုင်ဘူးလားရှိနိုင်တယ်ရှိနိုင်တာပဲမာယွန်းနဲ့ပြူလာရည်ရယ်မန္တန်နဲ့ပြူလာရည်ရယ်လို့လည်းဒီအမှုကလည်းပါနေမှုလို့ဆိုရဲမာရင်းနဲ့နေမှုနဲ့မန္တန်နဲ့နေမှုဆိုရဲပဲအမရှိနိုင်ဘူးလားဗျာနော်ရှိနိုင်တာပဲအဲ့တော့မာရင်းနဲ့ပြောမှုရဲ့ပြုမှုရဲ့နေမှုရဲ့လို့ဆိုရဲဟာတွေကဒီဒုက္ခပဲဟုတ်လားမာရင်းနဲ့ပြောမှုရဲ့ပြုမှုရဲ့နေမှုရဲ့ကလူအဲ့လိုမျိုးလူအဲပြောပြပြုပြနေပြတဲ့အတွက်အဲသူဒီမှန်ရာဒီမရောက်ဘူးဟုတ်တော့ပါဗျာအဲသူဖြစ်ချင်သူပြောတာဟာသူဖြစ်ချင်အတိရောက်တော့ပြောတာပဲဖြစ်ဘူးဟုတ်တော့အဲလိုသူပြူတာလဲသူဖြစ်ချင်တာကိုဖြစ်လာဖို့အတွက်ပြူတာပဲမဖြစ်ဘူးဟုတ်တော့သူရဲ့မျက်နှာနေတာနေပြတာချိုးပြတာလည်းပဲသူဖြစ်ချင်တာတခုကိုဖြစ်လာဖို့အတွက်မျက်နှာချိုးပြတာခေါ်လားအဲ့ဒါလည်းမဖြစ်ဘူးဘာလို့မဖြစ်တာလဲဆိုတော့ဘာမှငံလို့မဖြစ်တာဟုတ်တော့အဲ့မဖြစ်ဘူးလို့ဆိုလို့ရှိရဲသူတော့ကျင်အဲ့လိုဖြစ်တဲ့အတွက်ပြည့်စည်ရတယ်လို့ပြောတော့သူပြောတာချင်းပြည့်စည်
တာပဲဖြစ်တယ်။သူပြူတာလည်းပြည့်စည်တာပဲဖြစ်တယ်။သူနေတာလည်းပြည့်စည်တာပဲဖြစ်တယ်လို့သူပြောကြပါတော့။ဒါအနိစ္စလက္ခဏာထင်တာပဲကနော်။မှန်ပါဗျာ။သူဖြစ်စေခြင်းနဲ့အတိုင်းရွေးပြီးပြောပြီးပဲလို့လေ။သူပြောတာအတိုင်းဖြစ်မလာဘူးလို့ဆိုချင်ရဲ့။ဒါသူဟုတ်ကြလားဗျာ။မဟုတ်ဘူး။ဟုတ်ဘူး။ဒါတရားဖြစ်တာပဲ။အဲ့ဒါလက္ခဏာပဲကနော်။မှန်ပါဗျာ။အဲ့လိုပဲသူပြောတဲ့ပြူလာနေတာကသူဖြစ်ဖြစ်ခြင်းလို့ဘို့လို့ပြောတာပြူလာနေတာအဲ့ဒီဖြစ်ဖြစ်ခြင်းလို့ပြောတာပြူလာနေတာတိုင်းဖြစ်မလာတဲ့ခါကျတော့ဒါသူပုဂ္ဂိုလ်သူပိုင်တော့ဟောအနိစ္စရမဲ့ပါဘူးသူပြောကြတယ်ပေါ့နော်ဟောအဲ့လိုဆိုတော့လည်းပျက်စီးပြီအဲ့လိုပျက်စီးတော့လည်းသူ့အနေနဲ့ဆန္ဒမလာခြင်းမလားလားနော်ဟောခြင်းပါဒါဒုက္ခလက္ခဏာဖြစ်တာပဲကနော်တကယ်တော့ဒီလက္ခဏာတွေဟာအမှုရဲ့လက္ခဏာတွေကတော့အမှုတော့အမှုတိုင်းရဲ့လက္ခဏာမဟုတ်ဘူးဟုတ်နော်ဒီလက္ခဏာမရှိတဲ့အမှုတွေရှိတယ်ဒီလက္ခဏာရှိတဲ့အမှုတွေရှိတယ်တကယ်လို့သူပြောတာအတိုင်းသူဖြစ်ဖြစ်ခြင်းလို့သူပြောတယ်ပြောတဲ့အတိုင်းလည်းပဲတကယ်လည်းဖြစ်လာတယ်သူလည်းပဲအဲ့ဒီအကျိုးတွေခံစားရတယ်ဆိုသူကတကယ်ကိုအနိစ္စရာရှိမလားဟုတ်လားဗျာရှိတယ်ဩအနိစ္စရာရှိတာဆိုတဲ့ကြာအဲ့ဒါဆိုလို့ရှိရင်ကတော့ကနနေတာရမရှိဘူးလို့ဆိုရင်အနတ္တလက္ခဏာသူပြောမှုမှာထင်ရလားမထင်ဘူးပေါ့နော်သူပြောမှုမှာအနတ္တလက္ခဏာမထင်ဘူးအဲ့တော့ तू အဲ့လိုမျိုးလို့အနတ္တရရှိတာကိုသူပြောလို့ရှိရင် तू ပြည့်စည်ပါလားမပြည့်စည်ဘူးလားမပြည့်စည်ဘူးလို့ဆိုလို့ရှိရင်ပြည့်စည်တဲ့လက္ခဏာထင်ရလားကာထင်ပါဘူးဗျအဲ့တော့အနတ္တလက္ခဏာလည်းမထင်ဘူးအနိစ္စလက္ခဏာလည်းမထင်ဘူးအဲ့ तू ပြောတဲ့အတိုင်းလည်းပဲအဲ့ဒီဘာဖြစ်ချက်ကဒုက္ခတောင်ဖြစ်တယ်လို့ဆိုလို့ရှိရင်အတော့သူဒုက္ခလက္ခဏာသိရလားဗျာသိပါဘူးဗျာအဲ့တော့အမှုရဲ့လက္ခဏာတုံးချက်လို့ပြောရတော့သိပါဘူးပြောရဲ့အပြုရဲ့အနေရဲ့ဆိုတဲ့အမှုတွေပါလက္ခဏာတွေဖြစ်နေဘယ်လိုပြောတာပြုတာနေရာမှာလက္ခဏာဖြစ်တာလဲပြောတိုင်းပြုတိုင်းအနေတိုင်းလက္ခဏာတွေဖြစ်လာလားလို့ဆိုတဲ့ကြတော့မှန်ကန်တဲ့အပြောရည်အပြုရည်အနေနဲ့ကျတော့အဲ့ဒီလက္ခဏာသိရလားမသိဘူးဟုတ်တော့ပါဗျာဒိဋ္ဌလက္ခဏာလည်းမသိဘူးဒုက္ခလက္ခဏာလည်းမသိဘူးအနတ္တလက္ခဏာလည်းမသိဘူးတကယ်လို့မှားရင်းနဲ့အပြောရည်အပြုရည်အနေတွေကိုတစ်ခုပြုနေတွေ့တာတော့လက္ခဏာမသိဘူးလားသိပါရဲ့ဗျာဩအနိစ္စဒုက္ခအနတ္တလက္ခဏာဆိုတာဟာအမှုရဲ့လက္ခဏာတော့ဟုတ်တယ်အမှုမှန်ရဲ့လက္ခဏာဟုတ်လားဟုတ်ပါဘူးဩအမှုမှားတာဒီမားတဲ့အမှုရဲ့လက္ခဏာကြီးရတော့ဒီမှာအနိစ္စဒုက္ခအနတ္တလို့ဆိုရတာကြီးဟာအကုန်လုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာတင်လို့ဖြစ်ပါမလားဗျာမဖြစ်ဘူးဗျာသူတို့ပြောတာတိုင်းအနိစ္စလက္ခဏာတင်လို့ရလားမရဘူးဗျာဩမားတဲ့ပြောတာကိုကျတော့အနိစ္စလက္ခဏာတင်လို့ရသလားမရဘူးလားရတယ်ရတယ်အဲမားတဲ့အပြုမှုဆိုရင်ရတယ်မားတဲ့အနေထိုင်ဆိုရင်ရတယ်မှန်ကန်တဲ့ပြောတာရဲ့မှန်ကန်တဲ့အပြုမှုရဲ့ဘာသာနဲ့အနေဆိုင်ရလို့ဆိုဒီအမှုလက်ဒီအမှုသုံးခုကြတော့အနေတဲ့လက္ခဏာထင်လို့ရလားမရဘူးပြက်ဖို့ပြတော့ပြက်ဖို့ပြက်စီးဘူးတော့မပြက်စီးတဲ့အတွက်ဒီလိုပြောတာပြုတာနေတာဒါပြက်စီးမှုဖြစ်တာဖြစ်တဲ့အတွက်အနေတဲ့လက္ခဏာမထင်ဘူးဟုတ်တော့အနေတဲ့လက္ခဏာတွေမထင်တာလားလို့ပြီးတော့အနေတဲ့လက္ခဏာမထင်တော့ဒုက္ခလက္ခဏာကိုထင်မအောင်လားမထင်ပါဘူးထင်ဘူးပြမှန်ကန်တဲ့အပြောအပြုအနေကဒုက္ခလက္ခဏာလည်းမထင်ဘူးဟုတ်နော်ဒါရဲ့အနတ္တလက္ခဏာလို့ဆိုရဲအနိစ္စရမရှိတာဟာအနတ္တပဲကိုယ်လိုတိုင်းမဖြစ်တာဟာအနတ္တပဲလို့ပြောတယ်ဆိုတော့မှန်ကန်နေတဲ့အပြောတွေအပြုတွေအနေတွေဖြစ်တဲ့အမှုတွေကကျတော့အနတ္တလက္ခဏာသိမှာမလားဗျာမသိဘူးဒီဒါလိတော်ငယ်ဘီတီချာတာလေးဒါအထက်ထပ်အပ္ပိတရားနာကြားထားပြီးတယ်လားဘီတီချာတာကျွန်တော်တို့အရာသိပ္ပံကြရတော့တော်ပါဗျာအဲ့လက္ခဏာသုံးချက်ကတော့ခင်ဗျားတို့ရှင်းတဲ့နှလုံးထဲရှိကြပြီလားအိစ္ဆဒုက္ခအနတ္တဆိုတာသိပြီလားအိစ္ဆဒဆိုတာဘယ်လိုဟာဒုက္ခဆိုတာဘယ်လိုဟာအနတ္တဆိုတာဘယ်လိုဟာလဲပဲအတိအကျကြီးမဟုတ်တော့မှသိကြပြီတော့ပါဗျာဒုက္ခဆိုတာရှင်းရတယ်အိစ္ဆဒဆိုတာပြည့်စည်တယ်ဟုတ်တော့လားတော့အနတ္တဆိုတာဟာအိစ္ဆာရမရှိဘူးအတ္တရပါတော့ကိုယ်လုံးတိုင်းမလိုက်ဘူးဒါသူလက်ထည့်မရဘူးဟုတ်လားအဲ့တော့ဒီလက္ခဏာကိုဒီအတိုင်းမူတင်တာဗျာနိဗ္ဗာန်တော့မှာဒီအနတ္တလက္ခဏာတင်နေတာနော်ဟုတ်ပါဘူးအဲကျောင်းသုံးလို့ဆိုလို့ရှိရင်နိဗ္ဗာန်လည်းအနတ္တပဲဟုတ်တာနော်တင်ပါဗျာတင်တာဗျာကြောက်ရအောင်နော်တင်ပါတကယ်တော့
အဲကျုပ်တခါတော့ပြောဘူးမှာပါဦးဖေးသန်းဆိုရပြီးပြီးကြီးရတခါလဲဟိုပြောရတဲ့ခါရတာဒါလာမသိပါဘူးဆိုတော့အဲဒီကနာရီလေးကနေပြီးဖြေးပေးနေအလုံးလဲပြည့်ရတော့တော့ကြည့်ရတူရနော်အဲအဲ့ဒီသူကနေပြီးတော့အဲဘဝပြာနေပါကြောင်းပေးရဟာလေးနဲ့ဆက်ပြီးတော့နေပါကြောင်းတယ်သူပြောလိုက်တာဟိုလိုပြောဒီလိုပြောပါဗျာတကယ်တော့ပဲဥပိ္ပာနေပါဒီလိုဖြစ်ပါမလားဗျာနော်မှန်ပါဗျာဘောဇောဘဝပြာနေပါကိုတားလိုက်တာပြီးတော့ဆွေးနွေးကြရတဲ့တွေ့တာနေပါမှာတရားကြီးနော်မှန်ပါအဲဆွေးနွေးလိုက်တာကြည့်ကြတဲ့သူတွေရဲ့ဆရာကြီးဖြစ်တဲ့ဆရာတော်ဖြစ်တော်ဖြစ်တော်ဆိုတဲ့ပုဂ္ဂိုလ်ကြီးကပါနေပါသိရမှာပေါ့ဗျာနော်မှန်ပါဗျာအဲဆရာတော်ဆရာတော်ဆရာတော်ဆိုတဲ့ဟာကြီးရဲ့အထက်ဆုံးဖြစ်တဲ့ဇာတိပေတော်နေပါမသိဘူးဗျာနော်မှန်ပါအဲကျောင်းသီးမောဟိုဝိနည်းချာလို့ရတော့မယ်ဆိုပြီးတော့ခါတယ်ဒီမဆလာသူကလက်ထည့်ရောက်တဲ့ခါကျတော့တရားတွေ့ဟောရနော်တရားတွေ့တော့တရားဆုံးချက်ကြတာဘုရားကြီးတွေနော်ဘုရားကြီးနားပါဗျာတရားဆုံးချက်တော့ဒီနားပါတယ်မှာကျိုးရဲ့နောက်ဆုံးမိဘလေးနေခဲ့တဲ့ဆရာလည်းပါတယ်ဗျာဆုံးချက်တယ်ထဲပါဦးတော်ဒီကတော့အလွန်ရိုးပါတယ်ဗျာဒီဘုရားကြီးဆိုရှင်တကယ်ကိုကြီးရကြကောင်းပါတယ်နော်အဲသူတဲ့အကကျုပ်ကအဲဆိုတဲ့ချက်ဝိနည်းချဥစ္စာကဘယ်ကဘဝနဲ့ခရကဟုတ်တော့ဒီမှာလို့ခရခိုင်းလို့အဲခိုင်းကုန်းချတော့ဆိုတော့တော့အဲခိုင်းကုန်းချတော့ဟာသူကဥစ္စာအဲ့ဒါလေသူရဲ့ထုတ်ပြချက်တွေကိုဘာလို့ထားလို့ဖြစ်တော့နိဗ္ဗာန်ဟာတဲ့ဒါအနတ္တပုံရတော့တော့ပါပြောလဲဆိုတဲ့ခါကျတော့ဉာဏ်ခန္ဓာဉာဏ်နိဗ္ဗာန်ံတိအမန္တာဆိုတော့ပါဠိလေးတစ်ခုကိုးလိုက်တယ်ဗျာဉာဏ်ခန္ဓာခန္ဓာခန္ဓာတရားဒီဉာဏ်နိဗ္ဗာန်ကတခြားလားဟုတ်တော့အဲခန္ဓာဉာဏ်ခန္ဓာဉာဏ်နိဗ္ဗာန်ံတိနိဗ္ဗာန်ံနိဗ္ဗာန်ကရောဉာဏ်အခန္ဓာကတခြားလားနိဗ္ဗာန်ကခန္ဓာမဟုတ်ဘူးလားအဲခန္ဓာဟာနိဗ္ဗာန်မဟုတ်ဘူးလားပေါ့နော်မှန်ပါအဲခန္ဓာလည်းတခြားခန္ဓာနဲ့အတူတူလားပေါ့ဗျာနော်ကဲအဲ့လိုမျိုးလို့မေးဖို့မေးလိုက်တဲ့အခါမှာသွားနေပြီးတော့တခြားစီတဲ့ဟုတ်တော့အဲယူဘခန္ဓာလည်းမဟုတ်ဘူးဝိညာဉ်ခန္ဓာလည်းမဟုတ်ဘူးဒီနေ့ခန္ဓာလည်းမဟုတ်ဘူးဒီထားတဲ့ခန္ဓာလည်းမဟုတ်ဘူးဝိညာဉ်နဲ့ခန္ဓာလည်းမဟုတ်ဘူးလေခန္ဓာကိုမဟုတ်တာလို့ဆိုတော့မျိုးပါရှိတာကသတ္တဝါပါဗျာဟာရုပ်ရှိတယ်ဟုတ်တော့လားတော့ခန္ဓာချက်ဝိညာဉ်လည်းကြည့်ကြလူကြီးပဲတော့ဒီမှာမသားချက်ပညာရောမရှိဘူးလားညာရောပညာလည်းရှိတယ်အဲတုတ်ပြချက်စီခါရလည်းမရှိဘူးလားညာရောတိမြင့်ချက်တခါလဲဝိညာဉ်ကလည်းပဲမရှိဘူးလားညာရောဖြစ်တယ်အဲ့တော့ပြောလို့စင်တော့ရုပ်ဝိညာဉ်တင်ညာတင်ခါရဝိညာဉ်ရှိတာပဲညာတော့ဒီမှာအဲ့လိုဆိုတော့အဲ့ရုပ်ဝိညာဉ်တင်ညာတင်ခါရဝိညာဉ်ရှိနေရင်နေပါမရှိဘူးအဲ့တော့လူဟာအသက်ရှင်နေသေးရုပ်ဝိညာဉ်တရားတွေခန္ဓာဝိညာဉ်လည်းရှိတာဗျာနော်လူစရဲ့အသက်ရှင်နေသေးရင်နေပါမရှိဘူးတမဟုတ်ဘူးလားတမအဲအသက်သေးသွားပြီးမှနေပါရောက်ဝင်တယ်ဟောအဲ့လိုမျိုးအထိပဲရောက်တာပေါ့ဗျာနော်တမကဲအဲ့လိုမျိုးလို့ထုတ်ပြတာဗျာထုတ်ရတော့ဟာလို့ဒါကြီးကဒီထုတ်ပြချက်ကြီးကဘယ်လိုလဲလို့ကျုပ်တယောက်ထဲကနေပြီးတော့မကြည့်နေဘူးအင်းကြီးခန္ဓာအင်းညာနေခန္ဓာခန္ဓာနဲ့နေပါဟာအဲတခြားကြီးပေါ့နော်အဲအဲ့လိုမျိုးလို့ပြောလိုက်တဲ့အခါမှာဟာဘယ်လိုလဲဆိုတော့ကျုပ်ကမကြည့်တော့သူလည်းပါဠိတော်ကိုးတာဗျပါဠိတော်ပဲပါဠိတော်လည်းလို့ဆိုတဲ့အခါကျတော့အဘိဓမ္မာဘုရားကျမ်းထဲက၅ကျမ်းမြောက်ပါဠိတော်ပေါ့ဗျာနော်အဲ၅ကျမ်းမြောက်ပါဠိတော်ထဲကဟောဒီကထာကိုကာထာတိုက်ကာထာတဲ့လူသူသာရမျိုးဒါရတိုက်ကိုးတာသာနကဲဒါတော့ငါရအောင်ရှာကြည့်မယ်ဒီပါဠိတော်ပေါ့ဗျာရအောင်ရှာကြည့်မယ်ဆိုရှာလို့ခိုင်းခိုင်းစားတယ်ပေါ့နော်ကျုပ်ကလည်းမအားဘူးဗျာမအားဘူးလို့ဆိုတာကိုယ်လည်းပဲဝိနည်းချတွေ့ခံထားတော့ဗျာဝိနည်းတွေ့ခံထားတော့ပါတော့ကိုယ်လုံးရှာကြည့်ရလဲရှိနေတော့ကိုယ်ကလည်းဒါပြန်ပြီးတော့တွေ့ရခေါ်ရတာဟုတ်ဗျာနော်ဒါနဲ့ကျုပ်တပည့်အဲ့ဗဇာနဲ့ဗဇာနဲ့တင်ပြီးလိုက်တဲ့ဉာဏ်ခန္ဓာဉာဏ်နိဗ္ဗာန်တိအာမန္တာဒါလေးလည်းရသွားတာပေါ့နော်ဒီအဲ့ဒါလေးမင်းရပြီဆိုရင်အဲအဲ့ဒီပါဠိတော်သာအောင်ထဲကပါဠိကျောင်းရင်ကျောင်းတိုင်းအဲ့ဒါဟုတ်သလား
တကြောင်းတန်းကိုထောက်ပြောတာလေရှာခိုင်းတာဘာမရှိဘူးလေဒီမှာလေဟုတ်လားဉာဏ်ရည်ကနေဉာဏ်လေးဘာသာဒီအာမနာလို့မရှိဘူးလေရှိဘူးလို့ဆိုပါတော့ဟုတ်လားဒါနဲ့ရှိဘူးဆိုတော့တခါနောက်ထပ်ထပ်ပြီးတော့ကိုယ့်အကူလေးရှာပြန်တာပေါ့နော်ဘာနိုင်လောက်တဲ့နေရာမှာမရှိဘူးဒါနဲ့မရှိတဲ့အခါကျတော့အဲငါတို့ကလေလို့ကောရှိတယ်ဆိုပြီးတော့တောင်းကိုထားနေမှာတော့ကိုရဲ့သူကလည်းသာမန်ကမဟုတ်ဘူးကွာကိုဆရာဖြစ်တဲ့အကလေးအဲ့ဒီဥတ္တရာတိကိုဆရာတော်ရောပေါ့နော်မှန်ပါတယ်အဲဆရာရဲ့ဆရာတော်ပေါ့ကျုပ်ဖြစ်သွားတဲ့သူပါပဲနော်ဒီဝဆရာတော်ရောနောက်ကဲကုန်းဆရာတော်ရောဟုတ်တော့ခင်ဗျာကဲကုန်းဆရာတော်ယူလို့ဆိုတာလို့သာထပ်ပြီးကကြုံကြတဲ့ပုဂ္ဂိုလ်ကြီးပဲနော်မှန်ပါတယ်အဲ့ဒါနဲ့အဲမိုးရွာရှောင်းတယောက်ကျုပ်ရှိကိုလာတယ်အဲ့ရှောင်းကဘုကြီးကိုအလကားလိုက်ပြီးချီထိုးတယ်သူကဒီဘောင်းလို့ရှိရင်ခေါ်အဲ့လိုက်တာပဲသူထိုးတော့ပဲအခုလည်းရတော့မသိသေးတော့သူရှိနေကြတော့ဒီမှာအဲ့ဒီသူကနေပြီးတော့ဦးတီးပေါ်နေဟုတ်လားအဲ့ဒီသူလာတဲ့ခါကျဦးတီးပေါ်နေလို့ခင်ဗျားလို့ခင်ဗျားတို့ပေါ်ရတာပြိတ္တကနှစ်ပုံဆောင်ဘုကြီးလို့ပြိတ္တကနှစ်ပုံဆောင်ဆိုတော့ရှိရနှစ်ပုံဆောင်ကပြိတ္တမှာခဏကြမ်းလုံးနဲ့ဆောင်ရတယ်ဝိနည်းငါချမ်းလုံးလဲဆောင်ရတယ်အဲ့ဒါကိုပြီးကတဘုံဆောင်ခေါ်တာပေါ့နော်ဒါပေမဲ့သုံးဘုံဆောင်ဖြစ်ခွင့်ရတဲ့လူလာကဘာလို့လဲလို့ဆိုရင်ဒီကနေ့ကသုံးညနဲ့ပြန်မို့ရမယ်သူလို့ရတယ်ဒီကနေ့ကသုံးညပြန်မို့ရကြတော့ဒီပြီးတော့ခေါ်ကြတယ်လည်းပဲအပြန်အောင်နေမှာပဲနဲ့အဖြစ်ရလဲဟောအဖြစ်အောင်မှအပြန်အဲဟိုရနောက်ထပ်ချက်ပြန်လို့ရတယ်အဲဝိနည်းငါချမ်းကိုအဖြစ်အောင်ပါဟုတ်တော့တော့အဝိနည်းကကြောင့်ဒါအဲရှိရဟောဆက်ပြီးတော့ပြန်ခွင့်ရတာပေါ့ဗျာနော်ဒါနဲ့အဲအဲ့ဒီဝိကဝိဘခုနှစ်ချောင်းကိုပြန်ထားတဲ့ပုဂ္ဂိုလ်ကိုမေးကြည့်တယ်ဗျာလို့သူကတော့ဝိဘခုနှစ်ချောင်းကိုပြန်နေဆိုတဲ့ကဒီပါဠိတော်ကိုလည်းပဲသူကရကြက်ပြီးတော့ပြန်ထားတဲ့သူပဲဗျာလို့ရကြက်ပြီးပြန်ထားမှတော့ဒါလေးကပါသလားလို့ဆိုတာမေးလိုက်လို့ရှိရင်သူ့အနေနဲ့တော့ပါတယ်ဆိုရပြည့်နေမှာပေါ့ဟုတ်တော့ဒါနဲ့အဲ့ဒါလေးကိုရေးပြလိုက်တဲ့ဒီဆရာကရေးပြလိုက်ပြီးတော့ဒါခင်ဗျာအဲ့ဒီဓာတ်လေးကိုဒီကျန်စားတယ်ဟောပါပါပါဆိုတာအဲမေးပြီးပါဗျာလို့ဆိုရင်မေးပြီးရယ်မဟုတ်ဘူးလေဟောဖြေတာဟုတ်တော့အော်ဘာလို့ဆိုကြောသိစိတ်ချသွားပြီဒီပြီးတော့အကြောင်းကိုတုတ်တရားကိုထောက်ထားပြီးတဲ့သူကတော့ပါဒီသာကျန်နေမှာမပါဘူးလို့ဆိုတာပြောလို့ဆိုတော့အခုကိုကိုလည်းယုံကြည်သွားပြီကိုခိုင်းတဲ့သူကပြောတာလည်းယုံကြည်သွားပြီသူပြောတာလည်းယုံကြည်သွားပြီလို့ဆိုရင်အဲဒီကနေတော့အဲ့ဒါနဲ့ဒါတွေရေးဝိနည်းဆရာရေးပြီညာဆွဲပြီဆိုတော့ဒီအခုကြီးငါပါဘောဗျာဒီဝိနည်းဆရာလုပ်တဲ့ခုကြီးငါပါဆရာဆွဲတဲ့အခါကျတော့တရားဆွဲတာရေးတော့ဘသူကနေပြီးတော့ဖတ်ကြည့်တယ်လို့ဆိုတော့သူကလောက်တာကဥမျိုးမြင့်ဟုတ်တယ်လို့လေဦးမျိုးမြတ်သားလေးပြီးသွားပြီလို့ဆရာပြောတယ်ဦးမျိုးမြတ်ပေါ့ဗျာဦးမျိုးမြတ်ကလည်းသူကဘုရားပိုင်းလေးမှာသာသာဘုရားကြီးတဲ့သူကလွန်သူကလည်းသူသာချတဲ့လောက်ကိုသာလိုက်တဲ့သူကြီးဆိုရင်သာအားမဲ့လို့ပြောတယ်သာအောင်မြင်တယ်ပေါ့ဗျာဒါပေမဲ့လို့သူကလည်းဘုရားမစိတော့ပြေးထားဖို့ရပါလားဗျာအဲသူမိဘဖို့တော့ပေါ့တော့မိဘရတာပေါ့ဗျာအဲမိဘရတော့သူကထွက်နေပေါ့တော့ဒါကပေမဲ့တော့ဘုရားရှင်ကတော့မကုန်တာဆိုတော့ဒါနဲ့အဲ့ဒီတာကိုဖတ်ကြည့်လိုက်တဲ့ကအခုဟုတ်ပါလို့တော့ကြာကြာမှုအထောက်ခံနေရမယ်ပေါ့ဒီကြော်လည်းကြောက်တယ်ပေါ့တော့ဒါနဲ့သူလည်းမယုံဘူးအဲ့ဟာမယုံတော့သူလည်းမအားဘူးလေဒါပေမဲ့ခင်ဗျားရင်လည်းဖတ်တာပဲအဲ့ဒါဟုတ်ကုန်တော့ကုရသာကိုရှားကြည့်ရဒီရေခါတာဉာဏ်နဲ့ဗဒတိအာမနာဆိုတာဒီပါဠိမှာပါဠိလားဆိုတာရှားကြည့်ရပါဗျာအဲ့ဒါတည်းရင်လည်းရှားကြည့်ရလေတော့ကိုသူလောက်တာမပါဘူးပြရဟုတ်တယ်ဟုတ်တယ်အေးဘုန်းကြီးတို့လောက်တဲ့အတိုင်းအောင်တရားဆွဲလေးဆွဲပေါ့ဗျာတရားကျဲသူကအဲကြောင့်သူကခွင့်ပြုတာပေါ့တော့သူကတရားဆွဲတဲ့ဇာတ်နေပါလေကိုဇာတ်နေပါလေရဲရတာဟုတ်ဗျာအဲလက်ဒီဆက်ဒီပါလေရိုက်ကော်ပြီးပါလေလောက်ပြူပြီးပါရတော့တရားပါမဟုတ်လားအဲလို့ဆိုရတာကြတော့အဲ့ဒါကိုအဲလိုလုပ်ရတယ်သူကတော့ကြည့်ဘာဘူးလို့ဆိုရဟာကိုဘသူရောဘာလို့များဘယ်လောက်ကြီးချာလုပ်တဲ့ပုဂ္ဂိုလ်ကြီးရတော့ပါပါတယ်လို့ပြောထားပြီပါဆိုတော့ဗျာဒါနဲ့ကျုပ်ကတင်းချလိုက်ရော
ပြင်ချလိုက်တဲ့ကိစ္စတော့ရှိတဲ့ပုံကိုဖြစ်တယ်ခဲတော့ချတော့တော့လည်းသူဖားပါပေါ့ဗျာတော့ဖားတော့အစားတော့ပြီးပြီကွာလို့လူပြောတယ်ဗျာတော့အဲ့ဒီချတော့ရသူအပေါ့ကိုပြောတော့အမောအားမေးလို့လိုက်တာငါတို့တော့သေးပါပြီကွာလို့ပြောတယ်ဗျာဆိုတာတော့မတိကြတာနဲ့ဆက်လက်နေပါနေဆက်လက်ပြီးမတိကြတာနဲ့ဆက်လက်လို့ပြောပါတယ်တော့အဲ့လောက်ကြီးနေပါကမတိတကြတာဗျာတော့နေပါမတိနေကြတာဆိုတဲ့အကြောင်းပဲဒါမှန်လို့ပဲသိရပါမလို့ထင်ရပါတော့အဲ့တော့အဲ့လိုမျိုးလို့ဒါမတိနေကြတာကကိုယ်တယောက်တည်းမတိရမှာဘူးသူများလည်းမတိဘူးသူကမတိဘူးခါရှိရလည်းမတိဘူးကိုယ်လည်းမတိဘူးကိုယ်ရှိရတာလည်းမတိဘူးဟုတ်တော့ဒီမှာပြောနေတော့အထက်ကရာစာရီလည်းမာကိုလည်းမကြည့်ဘူးညာဟုတ်တော့အဲနောက်တခါဘန်ကနှစ်900လောက်ကရေးခဲ့တယ်မီလီတာပညာဝတ္ထုကျမ်းပေါ့နော်ဟောမီလီတာပညာဝတ္ထုကျမ်းထဲမှာလည်းပဲဘာပြောလဲဆိုတော့သူလည်းပဲအိပ်ပါနေစာရင်လို့မကြည့်တာပဲဘာပြောလဲဆိုတော့ဟာလေဘုဒ္ဓသင်္ခါရအဘုဒ္ဓနိဗ္ဗာန်သူပြောရတယ်ဘုရားဖြစ်နေတဲ့ญาติဟာသင်္ခါရသင်္ခါရတရားတွေနိဗ္ဗာန်အဘုဒ္ဓမဖြစ်တဲ့တရားကတော့နိဗ္ဗာန်နိဗ္ဗာန်ပဲလို့ပြောရတာအဲ့ဒီမိလိတာပညာဝတ္ထုကလည်းသာသနာနှစ်900လောက်မှာပါရေးစာဟုတ်ဗျာသာသနာနှစ်450 900မှာရေးတာဆိုတော့သာသနာနှစ်450 900ကအပြီးတော့တုံ့မို့ပြီးနေပြီဒီမှာအပြီးတော့သာသနာနှစ်200အဲနေရစီလောက်ကဒီသာသနာတွေဝင်လာအောင်ပြတတိယသင်္ခါရနဲ့သင်လိုက်တာအဲသာသနာတွေဝင်လာတဲ့အခါကျတော့အဲ့ဒီအပြီးအမနဲ့ပဲဒီတရားတွေကိုနားလည်ဖို့ရတော့ဘုန်းကြီးတွေကလောက်ကြရတော့တာဆိုတဲ့အခါကျတော့အဲ့လိုအစဉ်အလာကြီးသူဖြစ်သွားပြီးဒါမျိုးချက်ပြည့်ချက်လောက်ပေါ့ဗျာတော့အဲနေ့နေရာကျော်လောက်ဆိုတော့မျိုးချက်ကလုံးလေးဆက်လာဖြစ်သွားပြီးတော့အဲ့တော့ဒီဟိုတဲ့တော့မှမိလီတာပညာဝတ္ထုကျမ်းဆိုရင်ကျမ်းကြီးတိုက်ရိုက်ရှိနေတာဖြစ်တဲ့အတွက်ကိုမြင်တာဟုတ်အဘုဒ္ဓအဘုဒ္ဓနဲ့ပေါ့နော်ကဲဘုဒ္ဓဆိုတာဘာပြောရလဲဆိုခန္ဓာ၄ပြောတာပဲဟုတ်တော့ယုတ်ဒီဆိုတာလည်းပဲဖြစ်ပြနေတာပဲဟုတ်တော့နာမ်ဒီဆိုတဲ့ဝိဒနာဒီတို့လည်းဖြစ်ပြနေတာပဲဒီဓာဒီတို့သင်္ခါရဒီတို့ဝိညာဉ်ဒီတို့ဆိုတာလည်းပဲဖြစ်ပြနေတာပဲဖြစ်ပြတယ်မကင်းတာဒီပေါ့ဗျာနော်အဲ့လိုဆိုတော့အဲ့ဒီပြည့်ပြည့်တဲ့မကင်းတာတွေဟာအဘုဒ္ဓအဘုဒ္ဓဓမ္မတွေပဲပေါ့နော်အပြည့်ပြည့်ကင်းပြီအပြည့်ပြည့်မရှိတော့ဘူးလို့ဆိုရင်တော့အဘုဒ္ဓဓမ္မဖြစ်ပြီပေါ့နော်အဲ့တော့အဘုဒ္ဓဓမ္မဖြစ်ပြီလို့ဆိုရင်တော့ကဲဒါဆိုရင်တော့နိဗ္ဗာန်ပဲလို့သူတို့အဲ့လိုပြောတော့တာညာတော့အဲ့လိုပြောတဲ့ခါကျမသိပါဘူးလို့သူတို့ဆိုတာပေါ့ညာတော့ရှေ့ရလည်းမသိပါဘူးပေါ့နိဗ္ဗာန်ပေါ့နော်အဲ့လိုဆိုတော့အဲ့လိုမျိုးလို့မသိနေမှာတော့အာဖားကြတာဆိုတော့ဒါအများကြပေါ့ဗျာနော်ဘုလိုလိုဆိုတော့ပရမတ်ကိုအဘိဓမ္မာကိုကျုပ်တို့သာသနာ့ရဲ့တရားလုံးလိုက်တယ်ဗျာအဘိဓမ္မာကအရိယတရားနဲ့ကိုယူတော့မှတ်တယ်ဟုတ်နော်အရိယတရားကလူတွေပေါ်မှာဖြစ်တဲ့အရာပဲအခုဆိုတာလူတွေပေါ်မှာဖြစ်တာပေါ့လားဟုတ်ကဲ့ဗျာအဲလူကတယောက်နဲ့တယောက်တွေ့တော့ပြောတယ်အမှုဖြစ်ပြီပေါ့နော်မှန်ပါဗျာပြုတယ်အမှုဖြစ်ပြီပေါ့နော်အဲမျက်နှာကိုလက်အပါနေချိုးပြပြီနေတယ်အမှုဖြစ်ပြီပေါ့နော်အဲဒီတည်းမမှန်နဲ့ပြောမျိုးအပြုမျိုးအနေမျိုးကြမှာအမှုဖြစ်တယ်ပြောကြပါစို့နော်တကယ်တော့မှန်နဲ့ပြောလဲအမှုတော့ဘုရားပဲဒါပေမဲ့အမှုလို့ပြောရအောင်ဟုတ်နော်အဲမှန်နဲ့အပြုမှုလည်းပဲအမှုတော့ဘုရားပဲပြုမှုပေါ့နော်ဒါမှလို့လည်းအမှုမမြောက်ဘူးလို့ပြောမှာပေါ့နော်မနဲ့မျက်နှာအနေထားချိုးပြတာဆိုရင်လည်းအာပြုမှုတော့ပြုမှုအနေရောအနေမှုတော့နေမှုတော့နေမှုပါပဲကတော့ဒါမှမဟုတ်လည်းသူကအမှုမမြောက်ဘူးလို့ပြောပါမယ်။ဥပမာတစ်ခုအခုနိုင်ငံတော်မှာပြုလို့တွေကိုခင်ဗျားတို့တွေကိုရုပ်တင်လိုက်မယ်ဆိုတော့အာသူ့ကိုခရဲအာပြုပေးပေးပါတရားသူကြီးခင်ဗျားနဲ့ဒီလိုကနေလျှောက်မယ်ဆိုတော့ကြာ။အဲဘာဖြစ်လို့လဲဆိုရင်သူစကားလေးလည်းပြောတာပဲအမှုဖြစ်တယ်။အဲပြောမှုပါတော့အဲ့လိုပဲတခါတည်းလိုတခုတွေလည်းလုပ်နေတာပဲအဲ့ဒါလည်းအမှုဖြစ်တယ်။အာဒါအမှုမရောက်ဘူးဟာနဲ့ဟောတရားသူရပေးချလိုက်တာပဲဟုတ်လား။အဲ့ဒီသူကိုဒင်းရှင်လွတ်လိုက်တာပဲနော်။ဒါအမှုကမမြောက်တာဟုတ်ရတော့။တကယ်လို့တယောက်ကိုတယောက်ဓာကျင်းသွားအောင်မခံနိုင်တော့
တခါတည်းခက်ခဲဆောင်ဒီလိုတစ်ခုပြုလုပ်လိုက်တယ်ပြောဆိုလိုက်တယ်ဆိုတော့ဒါတော့တစ်ဖက်သူနောက်ချက်တာဆိုတော့အမှုအပြောက်သွားရင်ဟုတ်လားမှန်ပါဗျာဒါကြောင့်မို့လို့ပြောတိုင်းဟာအမှုတော့ဟုတ်တယ်ဒါပဲလို့မှန်ရင်အမှုမပြောက်ဘူးပြုလာတိုင်းလည်းပဲအမှုတော့ဟုတ်တယ်အဲဒါပဲလို့လည်းမှန်နေတယ်ဆိုရင်အမှုမပြောက်ဘူးနေတာထိုင်တာမျက်နှာကျိုးပြတာတွေလည်းပဲအဲပြောကျိုးပြတာတိုင်းဟာဒါအဲ့ဒီတည်းအမှုတော့မြောက်တယ်အမှုတော့ဖြစ်တယ်ဒါပဲလို့မှန်းနေတဲ့မျက်နှာအနေထားအချိုးဆိုလို့ရှိရင်အမှုမမြောက်ဘူးလို့သူပြောတာပေါ့နော်ဒီမှာတကယ်လို့သူများကြီးကြိုက်စေတယ်ပြည်သိစေတယ်ပြောမှုပဲဖြစ်ဖြစ်ပြုမှုပဲဖြစ်ဖြစ်နေမှုပဲဖြစ်ဖြစ်အဲ့ဒါကတော့သူများကြီးကြိုက်စေတာဖြစ်တဲ့အတွက်အမှုမြောက်တယ်အမှုဆိုတာကပြုလို့နဲ့အမှုဖြစ်တာမဟုတ်ဘူးဒီမှာဟုတ်တော့တပတ်သူကိုကြီးကြိုက်တဲ့အနေထားဖြစ်အောင်လုပ်လို့မလို့အဲ့ဒါကိုအမှုလို့ပြောတာအေးဒါလေးတွေလည်းပဲပြောစင်တော့တကားလုံးလေးကြီးကြီးကျယ်ကျယ်ကလေးနဲ့ဒါဘဝနေပြီးတော့ဆွဲထုတ်ထားရတာဖြစ်တဲ့အတွက်ဆက်ထပ်တော့ခင်ဗျားတို့ဒီတရားကိုနားပေးရမယ်ကြာနော်ပြောပါဗျာပြောဖို့ရင်ဒါတရားရှိပါကွာဘာဖြစ်တော့မှလိုဝဲဆိုပြီးဒါလည်းမလုပ်လိုက်နဲ့နော်ပြောပါဗျာလုပ်လိုက်ရင်တော့လည်းဘာမှတည်မှာမဟုတ်ဘူးကြာနော်ပြောပါဗျာအပြောမှုဆိုသုံးလုံးမှုပေါ့နေမှုဆိုသုံးလုံးမှုပေါ့ပြုမှုဆိုလည်းသုံးလုံးမှုပေါ့လေဟောမားလို့တော့ပါဗျာနော်မှန်နဲ့ပြောမှုပြုမှုနေမှုရာမှုမမြောက်ဘူးအမှုမမြောက်တဲ့အမှုပေါ့ဗျာအမှုမမြောက်တဲ့အမှုဖြစ်တဲ့အတွက်သူ့အမှုလို့မပြောရဘူးပေါ့နော်အမှုမမြောက်တာဟုတ်တကယ်လို့တစ်ဖက်သားနဲ့ဝဲခွာဖို့ရန်အတွက်တစ်ဖက်သားနဲ့ညှဉ်းညင်ဖို့ရန်အတွက်ပြောမှုပြုမှုနေမှုဖြစ်တယ်လို့ထင်တော့ဒါမှုမြောက်တယ်ဟုတ်တော့အဲအဲ့လိုဆိုတော့အဲညို့တို့ဖျားကဒီအမှုအဲ့လိုမျိုးလို့ပြောတာအရိယာတရားအဲဒီပြောမှုပြုမှုနေမှုတွေကမဟုတ်နိုင်ဘူးလို့ဆိုရှင်။ဟုတ်တော့။မဟုတ်နေတာဖြစ်တဲ့အတွက်အဲသူကတော့ဖြစ်ဒုက္ခရောက်ပါ။ဒုက္ခလက္ခဏာဖြစ်မယ်။ဟုတ်တော့အိဋ္ဌလက္ခဏာကအိဋ္ဌလက္ခဏာပဲအရှင်းလေ။အိဋ္ဌလက္ခဏာဒီအိဋ္ဌလက္ခဏာဖြစ်မှာပေါ့နော်။အဲပြောမှုပြုမှုနေမှုတွေကမဟုတ်နိုင်ဘူးလို့ဆိုလို့ရှင်။အနတ္တလက္ခဏာရောအတ္တလက္ခဏာရောပဲအရှင်းလေ။အနတ္တလက္ခဏာပေါ့အနတ္တလက္ခဏာဖြစ်မယ်။တကယ်လို့ပြောမှုပြုမှုနေမှုကဘယ်လိုမှမပါဘူးဗျာအကုန်လုံးပုံမှန်နေတယ်ပြောမှုကလည်းမှန်တယ်ပြုမှုကလည်းမှန်တယ်နေမှုကလည်းမှန်တယ်ဆိုရင်အနိစ္စဒုက္ခအနတ္တလက္ခဏာသင်္မာလားအနိစ္စအတ္တဒုက္ခလက္ခဏာသင်္မာအတ္တဒုက္ခလက္ခဏာသင်္မာလားဆိုတာဒါမရှင်းဘူးလားဗျာနော်သင်္မာတယ်ဗျာဩအနိစ္စလက္ခဏာသင်္မဲဒုက္ခလက္ခဏာသင်္မဲအတ္တလက္ခဏာသင်္မဲဒါရီတော့ခင်ဗျားတို့ပြီးပြီးချာချာကိုညှို့နှောနေအောင်ကိုဒီခါလေးခွဲကြပါဗျာကျွန်တော်ခွဲပြတာလူမှုနဲ့စိတ်ကူးမကင်းတဲ့အရာတွေဖြစ်တဲ့အတွက်ကြားတဲ့သူတိုင်းကဘယ်လိုနေရင်းဆိုင်မှာလဲ။ဆုံးပါ။ရင်းဆိုင်နိုင်ကြပါမလား။မရင်းဆိုင်နိုင်ဘူး။အဲသူပြောတာမှန်းနေတာကိုမှန်းနေတဲ့အတွက်သူပြောတာဟာတော့ဖြင့်အိဋ္ဌဖြစ်တယ်ဆိုရဲ့ဟုတ်တော့။ဆုံးပါ။ဒါဘယ်သူညင်းလဲကတော့ကဲတင်းတင်းနဲ့ပေါ့သုံးလို့ပြောလိုက်တယ်ဆိုတော့။ဒါပြည့်စည်ပြန်ရှိမလား။မရှိဘူး။မရှိဘူးတော့မှန်းနေတာဟုတ်ရတော့။ဆုံးပါဗျာ။အဲ့လိုမှန်းနေတဲ့အပြောမျိုးပြောရင်မပြည့်စုံဘူးဟုတ်တော့မှန်းနေတဲ့အပြောမျိုးပြောတာမဟုတ်ဘဲနဲ့မှားတဲ့အပြောမျိုးပြောရင်တော့ပြည့်စုံအပြည့်စုံတဲ့အပြောမျိုးပြောလို့ရှိရင်ဒုက္ခဖြစ်ပါလားဒုက္ခဖြစ်ပါလားဒုက္ခဖြစ်ပါဟောဒုက္ခဖြစ်ပါလားနော်အဲ့လိုပေါ့ပြည့်စုံတဲ့အပြောမျိုးကိုပြောလို့ရှိရင်ဒုက္ခဖြစ်တဲ့အပြောမျိုးပြောလို့ရှိရင်အတ္တဖြစ်ပါလားအနတ္တဖြစ်ပါလားအနတ္တဖြစ်ပါအနတ္တဖြစ်ပါဟုတ်ကဲ့နော်ဟောအဲ့လိုမျိုးလို့ဒီတော့နေပြီးတော့ကြံ့ကျင်နေအောင်ကိုသိနေဖို့လိုလိမ့်မယ်ဗျဟုတ်ကဲ့နော်တကယ်တော့ဒါမှန်လဲမှန်တဲ့အရာဗျနော်မှန်တဲ့အရာဖြစ်လို့ဒီတော့အဲ့ဒါကြီးကလည်းဥပ္ပိုးပြီးတကယ်လားဟိုတစ်ဖက်လဲသွားခဲ့တာဗျနော်အဲ့ကြောင့်လို့အဲ့လိုတော့ဖြစ်မဖြစ်ဘူးရတယ်အခုပြောနေတဲ့တရားဟာသာမန်ရိုးရိုးပဲပြောနေတာဖြစ်ပဲငါတို့တကယ်ကိုနားလည်အောင်လုပ်ကြပါလို့သူပြောရမယ်ဗျနော်ဒီမှာပြီးမကြည့်သေးဘူးနော်ဘာကြီးကြီးဆိုတာဟာလည်းပဲအာတရားတွေဘာတွေသိနေတာဘူးတဲ့သူမဟုတ်ဘူးဆိုပြီးလည်းမသိနိုင်တာမဟုတ်ဘူးရတော့အဲမသိနိုင်တာမဟုတ်တော့ဒီပြတာကိုဘွားတာဘွားတာဆိုတာဒီပြတာကိုအထက်ထက်ပဲလင်းနေပြတာမှန်တယ်ဆိုပြီးတော့ဘွားနေပြီးတော့ဘွားထားရမှာပေါ့တော့အဲ့တော့ဘွားနေခေါ်တာပေါ့ဗျာတော့ပြတာကိုပြတာလေးနေသားမှာငါထားလိုက်လို့ရှိရင်ပျောက်သွားမယ်လေသူကလည်းတော့အဲ့လိုဖြစ်သွားမယ်သူသိလိုက်ပြီဟုတ်ပါဗျာအဲ့ဒါလေးကျူးစားပြီးတော့လှုပ်ဆောင်ပေးလို့ပြောရအောင်ဗျာတော့အဲ့တော့အဲ့လိုမျိုးလို့အဲဟာကိုဘာလို့ပြောရတော့ဆိုတော့
အနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အနတ္တဖြစ်တယ်ဆိုတဲ့အပြောပြုအနေအမှားတွေကြားတဲ့အခါကျတော့မတရားဘူးလို့ပြောတော့တယ်ပေါ့နော်မတရားဘူးဆိုမထောင်ရဘူးဒါလို့ဆိုတာနော်အနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အတ္တဖြစ်တယ်အပြောပြုအနေအမှုတွေကြားတော့တရားတယ်လို့ပြောရတာမဟုတ်တော့ဗျာနော်တရားတယ်လို့ဆိုတာကဟောဒုက္ခကိုကြီးတယ်ဒုက္ခကိုလွတ်စေတယ်ဟုတ်ဘူးနော်မတရားဘူးလို့ဆိုတဲ့ဟာကတော့အဲ့ဒုက္ခအကျိုးတွေဖြစ်တယ်လို့ဆိုဒုက္ခတွေဖြစ်စေတယ်ဗျာနော်အဲဒုက္ခတွေဖြစ်စေတော့မတရားတာကသုဝိရသေသာဒုက္ခဖြစ်တာကဒုက္ခသေသာဟုတ်တော့တရားတာကအရိယမဂ္ဂသေသာဒုက္ခလွတ်ပြီးတော့ရေချတာကนิโรธอริยะเตสาติอมุเวนิโรธมุขะสาหรอหรอเนาะที่ပြောမှုပြုမှုနေမှုပဲတရားလားမတရားလားเนี่ยนิโรธมุขะสาหรอเนาะครับที่ပြောမှုပြုမှုနေဘာလူမရှိရဖြစ်ပါဘူးလားไม่มีဘူးเนาะแกတကယ်လို့လူကလက်ခန္ဓာ5ပါးနဲ့နေရဆိုခန္ဓာ5ပါးမရှိဘူးဆိုလို့ရှိရင်ဒီကြောက်ခဲတွေတလဲဟုတ်ပါခန္ဓာ5ပါးမပြည့်လို့เนาะအဲသူတို့တွေကဒါဘာမှုရှိတယ်လို့ဘာပြောလို့ရပါမလဲမရဘူးဘုမှုကိုကိုမရှိတာဘာနာလည်းရှိဘာလည်းရှိဘူးဟုတ်တော့လားเนาะအဲ့တော့အရိယသစ္စာနဲ့ပရမတ္ထသစ္စာရဲ့ခြားနာချက်မပေါ်လို့လားဟုတ်တယ်ပါဘုရားအဲပရမတ္ထကတော့ကလေးရလည်းပဲပရမတ္ထပဲကြောင့်ခေရလည်းပရမတ္ထပဲလားဟာရလည်းပရမတ္ထပဲတော့ကိုလုံးချပြီပရမတ္ထလို့ကြာတာဗျာเนาะအဲ့ပရမတ္ထကိုသာသနာတော်ရဲ့တရားသူတရားရဲ့တရားဆိုပြီးလှုပ်သွားတဲ့အခါကျတော့ဘယ်သူမှမသိနိုင်တော့ဘူးညာအိဗာဆိုလည်းမသိနိုင်တော့ဘူးဒုက္ခဆိုလည်းမသိနိုင်တော့ဘူးညာဒုက္ခကိုမသိနိုင်တော့ဘယ်လိုလုပ်ပြီးဒုက္ခပြောကြတော့လဲတော့ဟောဟိတူတွေပြောသလိုပေါ့ဗျာဒါခါနဲ့မတရားလို့ရှင်တော့ဖြင့်ဘဝကြရင်တော့ဖြင့်အပေလားပါဟုတ်ပါတော့ငရေဒီကြပါဟောငရေဒီဒုက္ခဖြစ်တယ်ဆိုတော့ပြီးခဲ့ဘူးလေဆိုတာသိတယ်လို့ပဲအဲ့ဒီဒုက္ခကြီးတယ်ဆိုတော့သိရအောင်ဗျာတော့မှန်ပါဗျာသူတို့သခုံးလဲဟုတ်တာမဟုတ်ဘူးသူတို့ဒုက္ခတော့မှန်ပါသူတို့ဒုက္ခဒုက္ခမဟုတ်ဘူးအဲ့ဒီဖြစ်တယ်လို့ဒိဋ္ဌာန်တွေဖြစ်တယ်လို့ဝိညာဉ်တွေဖြစ်တယ်လို့ဆိုရင်ဒုက္ခမဟုတ်ဘူးတော့မှန်ပါဗျာတကယ်ဒုက္ခကငရဲနဲ့တူတဲ့ဒိဋ္ဌာန်နဲ့တူတဲ့ဝိညာဉ်နဲ့တူတဲ့ဖြစ်ရမျိုးတွေဒီမှာဖြစ်တဲ့ဖြစ်ရကိုဒါငရဲဝိညာဉ်ဒိဋ္ဌာန်သူတကယ်လို့ပြောရအောင်ပါဗျာတော့မှန်ပါအဲ့ဒီလိုမျိုးလို့မတရားတဲ့အပြောပြီးအနေနဲ့လို့လို့ရှိရင်အဲ့လိုကြီးဖြစ်တာဆိုတော့เนาะဒီသူ့ရဲ့ဟိုနေ့ကိုဟောဒီဘဝမှာနေဖြစ်တာကိုပြောတာဗျာเนาะအဲ့ဒါကိုအိတုတွေကဒုက္ခတွေကိုယူပြီးကြလားကျုပ်တို့ဒုက္ခတွေလုံးတော့အဲကျုပ်တို့ဒုက္ခတွေလုံးတော့ကျုပ်တို့ဒုက္ခတွေဘယ်လိုညင်းရမှာလို့ဆိုတော့နောက်ဘဝကြမှာညင်းနေပါတယ်နောက်ဘဝကြမှာနေပါတော့မှာဖြစ်ပြောတာเนาะအဲ့တော့သူတို့အရိယတရားကိုနေပါလည်းမသိဘူးဒုက္ခလည်းမသိဘူးမတရားလည်းမသိဘူးတရားလည်းမသိဘူးလို့ပြောတာပါ आ ရနော်တကယ်လို့ပြန်ပရမတ်ကိုအဘိဓမ္မာကိုလောက်ပြီးဆိုရင်ဒုက္ခပဲလောက်ပြီးပါဟုတ်ဘူးနော်ဖြစ်ပြနေတာတွေနှိမ့်ချခံရလို့ဒုက္ခနဲ့သူပြောတော့တာနော်ပါပါဘာလို့လဲဆိုတော့ရုပ်တရားလည်းဖြစ်ပြတာပဲဉာဏ်တရားလည်းဖြစ်ပြတာပဲအဲ့ဒါတွေကမပြတ်လို့လည်းနှိမ့်ချနေတဲ့အတွက်ဒါဒုက္ခပေါ့နေဟောသူမျိုးလို့ပြောတော့ပါ आ ရနော်ပြည့်တယ်လို့ဆိုရင်မဖြစ်မဖြစ်ပဲထားကြည့်လိုက်တော့ပါလားဘုဒုက္ခရောက်ပါပေါ့နော်အမြင်နဲ့ဆိုတာလေးကမြင်ပြီးပြက်ပါဖြစ်ပါမြင်မိမပြက်နောက်ထပ်မြင်လို့မရတော့ဟုတ်တော့အဲမြင်ပြီးမပြက်လို့ရှိရင်တော့မကောင်းတော့ဘူးပြက်မှကောင်းတာလို့တော့သူပြောတော့မှာပေါ့နော်သူတို့ပရမတ်ပဲအားသာရလို့မသိတော့ဘူးကြာရအောင်လေအဲ့ဒါမသိတော့တဲ့ပဲအရိယသစ္စာနဲ့ဝေးတော့တာလို့သူပြောကြသူပါနော်အဲ့တော့ကျွတ်ဘုရားကတော့အရိယသစ္စာကိုအပြရတဲ့ပုဂ္ဂိုလ်ဆိုတော့ခုနကပရမတ်ဆိုတော့သောကတိကတော့ပြောင်းဟုတ်တော့တကယ်တော့သူတို့ရဲ့ဘိုးဘွားပြည်ပြည်အစင်းဆက်ကကိုယ်ကိုခဲ့တဲ့ဒီကပိလဆိုတဲ့ယတိကြီးခေခဲ့တာဗျာဒီပရမတ်ဆိုတာပေါ်ခဲ့တာပေါ့ဗျာကပိလဆိုတဲ့ယတိကြီးပေါ်ခဲ့တာအဲ့ဒီပေါ်ခဲ့တာဖြစ်တဲ့သူဘိုးဘွားပြည်ပြည်အစင်းဆက်ကခေခဲ့ကစိတ်ပိုက်လာခဲ့တဲ့တရားဗျာဒီပရမတ်တရားတော့အဲ့ဒါသူ့လက်ထက်ကြမှာအဲ့ဒါကိုလမ်းလိုက်တာဗျာတော့ဒါတရားမဟုတ်ဘူးဒါဘယ်လိုမှလူတွေတကယ်ဘုရားပြောဖြစ်စေနိုင်ဘူးဆိုပြီးတော့ပေါ့ညောအဲဒါနာယီသုတ်တေကုသလာသဘာတိဆိုရကြောပြောရတာတော့နာယီသုတ်တေလူဘယ်လိုမှမသိကျင်နိုင်ဘူးဒီပရမတ်နိုင်ငံတော့ဟုတ်တော့ပတ်သက်နေရောတဲ့ဒီနာမဘုမဒိဋ္ဌာနာဝဉာဏ်သတိဓာတိမေဝဒါဗံဘုံပတ်သတုအဘုဒ္ဓံဝဘလောက်ပဲပရမတ်တရားတွေပွားပွားကြနာယီသုတ်တေ
ဘယ်လိုပဲမသိကျန်ခံဘူးလို့ဆိုလို့ဆိုတာရတော့ဟုတ်လားဝင်ရဒီကူရောရတော့အဲ့တော့သူ့လိုတာတော့သူ့လိုများတော့လိုက်တာပဲရတော့သူ့ရဲ့သူ့ဝေးခွာချိန်တော့ရှိတယ်ဒီဝိလယတိရာဒီဝိလယတိရဲ့အဝေးကဟုတ်တော့ဒီဝိလယဆရာဟိုဆရာအစိုးကရှင်ဝိလယကဝိလယပဲနော်အဲ့တော့ခင်ရတော့သူတော်စနာပေါ့နော်သူတော်စနာရပြီပြီရလဲအဲ့တိုင်းပဲခေါ်လို့ဆိုရည်ရည်ခဲ့ရပဲပေါ့နော်ကဲအဲ့ဒါကြီးရဲ့မိဘဘုရားအရှင်လာယူသူဒေါ်လာလိုက်တာပေါ့လားဗျာအရိယတရားသူထိုးပေါက်ပြီဟဲ့လားသူအဲ့ဒါကိုညွန်ပြတာဒီအရိယတရားကသူ့ကိုကိုယ်ပဲလည်းမလုပ်ဘူးဟုတ်လားအဲသူပြောတာတွေကိုခါလဲအာဂါတီကိုလည်းမလုပ်ဘူးဟုတ်တော့အဲအဲ့လိုဆိုတဲ့အခါလူတွေကသူကနေပြီးသိမ့်လိုက်နေပါဗလားဗျာတော့သိမ့်လိုက်ဘူးဟုတ်တော့အဲ့တော့သူကဘာလုပ်သလိုလဲတရားနဲ့ပြောတာပဲအဲဒီတရားသိတဲ့သူကအဲ့ဒီတရားနဲ့ကြီးညာသူကတိတရာဟောဗျာတမပါဗျာဒီအရိယတရားတွေကိုအရိယသူညွှန်ပြတာရှိတယ်နော်တမပါဗျာပြောလို့ရတော့ခုခေတ်ကျောင်းဆရာတွေလို့ဗျာကျောင်းဆရာတွေကသူတို့တတ်တဲ့ဒီကျောင်းပညာတွေကိုကလေးတွေကိုသင်ပေးတာပဲရှိတယ်နော်တမပါဗျာတကယ်တော့ကလေးတွေကအဲ့ဒီဆရာကိုကိုယ်ပဲကိုမဟုတ်ဘူးဗျာနော်အဲ့ဒီကျတို့တိုင်ကလည်းပဲဆရာကိုကိုယ်ကလည်းအလေးထားရှိတာဆိုဆရာကတော့ဝယ်ဒီဘာလို့လဲကြတာဟောတာတဲ့နေရာပဲနော်ဆရာကြတာဟာအင်္ဂလိပ်လက်ထက်ကတော့လုံးတာမရှိပါဘူးဗျာနော်အင်္ဂလိပ်နိုင်ငံလည်းမရှိပါဘူးဗျာကျောင်းပညာဆိုတာအင်္ဂလိပ်တွေကြားနေပြီးတော့ကျတို့ကြီးကူးလာတာဟုတ်လားကျတို့စီရောက်တဲ့အခါကျတော့ဆရာကတော့ဝယ်ဒီတာရှိတာဆိုသူပြောကြလို့ပေါ့နော်အမှန်တိုင်းကကျတို့ကလည်းကိုယ်ကလည်းကြတာဗျာဒီလိုပေါ့နော်ခင်ဗျားတို့ဒီမျိုးပြတွေမှာဆိုရင်အဲ့ဒီတိုင်းဖျားရှိတယ်ခင်ဗျားတို့ပြုတ်တော့ရရမရှိပါဘူးခင်ဗျားတို့ရည်ဦးဆိုလည်းတရားပါအဲကျောင်းတိကျောင်းနဲ့ခင်ဗျားတို့ဆိုတာတော့ရှိတာပေါ့သတိရတဲ့သူပေါ့ဗျာအဲ့လိုတော့ရှိတာပေါ့အခုပဲတော့ခုပဲကြတာပဲခင်ဗျားတို့ဘယ်လောက်ဒီကိုပဲတယ်လို့ဆိုလို့ရှိရင်အခုကက်ရှမီးယားလို့ဆိုရဲအိန္ဒိယရဲ့မြောက်ဖြားကရေတော်နေဖြစ်တဲ့ယတိသားပေါ့ဗျာအဲ့ဒီယတိသားဆိုလို့ရှိရင်သာသနာ800လောက်ကဖြစ်နေကြလာတယ်ဒီယုတ်ကဒါလည်းဖာကြီးရဆိုတဲ့ပုဂ္ဂိုလ်ကြီးချက်ရဟန်းကြီးပေါ့ဗျာအဲ့ပဒံဖြစ်ပြီးရဲ့တကူလာတာပေါ့အဲ့လိုလာပြီးတော့ဝီနီးလာကူလာတယ်သူတို့ဒီတရားတော်ရောက်လာတယ်အမိတပါရောက်တာတော့တရားရောက်တယ်ဆိုတာတရားတော်ရောက်လာတယ်ဘို့လို့ဝီနီးမရှိလို့ဆိုတော့အိန္ဒိယကိုဝီနီးကူဖို့အတွက်လာအပဒံဖြစ်ရဲ့လည်းလာပေါ့နော်အဲ့လာတဲ့ကအဲ့ဒီနိုင်ငံရောက်တဲ့ကအိန္ဒိယအိန္ဒိယစီရီရှိတယ်ကဲကျွန်မပြည်နယ်ကြီးကခွန်ကြီးပိုင်ပြည်နယ်ကြီးပဲဗာဒနာပိုင်ပြည်ကြီးဒီမှာအဲ့ဒီမှာစပုတ်ထတင်ခိုင်းတာတင်နေဆိုပြီးတော့ဒီကျွန်မတို့ကတင်ခဲ့ရတာအဲ့တော့တက်ကဆိုရင်တက်ကမေးပေါ့နော်တက်ကဆိုရင်ရှင်မင်းကနေပြီးတော့အဲ့ဒီမှာတင်ခိုင်းတာတင်တော့အဲ့ဒီတင်ခိုင်းတာသာသနာ့ခိုင်းခိုင်းဖြစ်နေဆိုဝါသာပေါ့ဗျာစိတ်ဝါသာပြီးတော့သူ့ခိုင်းတဲ့ဒီကျရှိမြာပြည်နယ်ကြီးကိုအကုန်လုံးသာသနာပြည်ဖြစ်နေယူလိုက်တော့တာ။ယူလိုက်တော့သာသနာပြည်ပေါ်မှာနေရတဲ့သူတွေသာသနာတော်ကိုးရမှာမဟုတ်လား။မှန်ပါဗျာ။အဲ့ဒီကြတော့လည်းပဲအပြီးတစ်ပါးကသာသနာတွေရောက်ပြီလို့ဆိုတဲ့အခါကျတော့တရားတော်ပြောက်သွားပြီ။တရားပြောက်သွားပြီဆိုဘာလို့ပါလဲ။တရားပဲကိုးရတော့ပါလေ။အဲ့တော့အိန္ဒိယရဲ့နိုင်စီကြီးရှိတယ်ကြာခဲ့။မှန်ပါဗျာ။သူတို့ကဂါမာစီတီတွေပဲနဲ့ထောင်ရှိတယ်လို့အဲဟိုတုန်းကအဲ့ဒီဒီဘယ်လောက်ရှိတယ်လို့ပေါ့ကွာလဲဝင်ရသတညာညာတော့မကောင်းပြပါဘူးဟုတ်လားအဲ့ဒီလိုမျိုးလူပြောသလိုကိုယ်တော်ဆိုရင်လည်းဘုရားတွေဘယ်လောက်ရှိတယ်ငယ်ပေါ့ပြောသလိုအဲ့အဲ့ဒီဘုရားတွေကကိုယ်တော်ဘုရားနဲ့စာလိုက်လို့ရှိရင်တကယ်ကိုအပပါလို့တော့ပြောအောင်နေထားရှိတယ်ဗျာနော်မှန်ပါဗျာအဲ့တော့ဒါပါလို့တော့ဘုရားကိုယ်ပဲကိုယ်ကြီးဖြစ်သားလာတာမှန်ပါတကယ်ညို့လို့ဘုရားလက်ထက်ကဘုရားကိုယ်ပဲကိုယ်ဖြစ်သားအောင်ဆက်ရှိကိုတပုံးမှမကြံခဲ့ဘူးဟုတ်တော့ကျုပ်တို့ဘုရားကိုတွေ့ရင်တော့သပယ်လုပ်တယ်ဆိုတဲ့အခုခေတ်ကနေပြောမှာသူယူသေးတော့ပြီးတာပေါ့ဗျာမှန်ပါဗျာရအောင်လေမှန်ပါဒါရှိခိုးတာပဲမဟုတ်လားမှန်ပါဩဃာဒါဩဃာဒါတော့လုပ်ပါဦးဗျာကျုပ်တို့ဘုရားကိုလည်းနော်မှန်ပါအဲ့တော့ဘုရားကိုအဲ့ဒီလိုမျိုးလို့လုပ်ရမဟုတ်ဘူးလို့သူဆိုတာဟုတ်တော့မှန်ပါခရိယံကတော့မဟုတ်ဘူးဗျာရှိခိုးကိုရှိခိုးပါနော်ဘုဇလင်ကလည်းပဲရှိခိုးကိုရှိခိုးပါဗျာသူ့မရှိခိုးဘူးလို့ဆိုရင်ကိုပဲအဲသူကဝိဒါထားရတယ်သူကဒီဖန်ဆင်းထားရတယ်သူကသူ့ကိုအကြောက်ခိုင်းနေတယ်ဆိုတာမျိုးလို့လေသူသိနေမှတ်ယူမှာပေါ့နော်မှန်ပါအဲ့တော့ဟောဒီပါတာတရားမှာဘုရားကိုကိုးကွယ်တဲ့
ပါတာတရားကိုကူးပဲပါတာနှစ်ခုရှိတယ်လို့ပြောကြလို့ပေါ့နော်မှန်ပါဗျာအဲဟိတူလည်းဘုရားကူးပဲပါဟုတ်တော့ခရိယာနဲ့မူစလင်လည်းဘုရားကူးပဲပါဟုတ်တော့သူတို့ကတရားကောင်းကောင်းရှိခရိယာဒီမှာဘာတရားရှိတော့မရှိဘူးသူတို့ကဘုမူစလင်ဒီမှာလည်းဘာတရားတွေရှိလို့ပြောကြမှာရှိဟုတ်တော့အဲသူတို့ရဲ့ကုရမ်ဆိုတဲ့ကျမ်းစာကိုသူပြောတာပဲရှိပါပဲဟုတ်တော့အဲခရိယန်ဆိုလဲအဲ့ဒီတိုင်းပဲသာမာဆိုတဲ့ကျမ်းစာကိုတရားဟာနေပဲပြောပါပဲပြီးပြီတရားမရှိဘူးဟုတ်တော့အဲ့သူကလည်းအဲ့လိုလိုပဲကတရားမရှိဘူးဟဲ့ဘသူကတရားရှိတယ်လို့မင်းတော့ပြုလို့ဘုရားကကျတော့တရားရှိဟုတ်တော့အဲတရားရှိတဲ့သူကတရားပဲတရားကိုညွှန်ပြတာဆိုတဲ့အခါကျတော့တရားပဲသူကညွှန်ပြချက်ကိုပဲလိုက်တာပါပါဗျာဒါကိုးဝဲရမှာမဟုတ်ဘူးလိုက်နာရမှာတော့အဲ့လိုလိုက်နာရမယ်ဟာဖြစ်တယ်တရားကိုပြုတော့နေပြီးတော့အဲအပထားပြီးကြလားသူကလည်းဘာမှမထူးဘူးဗျာပရမတ်တိဆွဲရကြအဲသူကလည်းပဲယုတ်တဲ့ဏ္ဍတိနဲ့သူပေါ့ပြီးဖြစ်တော့နေတာပါပဲကိုယ်ကလည်းယုတ်တဲ့ဏ္ဍတိနဲ့သူပေါ့ပြီးဖြစ်တော့နေတာပါပဲလို့ဆိုတော့အတူတူတွေဖြစ်နေတယ်ခင်ဗျာဟောတရားပဲကူပဲလိုက်တော့တော့တရားပဲကူပဲကြတော့အားဗျာတော့ခရရရဲ့မိဘတွေဘိုးဘွားတွေဘုရားကျင့်ဖို့ခေါ်တဲ့လူတွေကအရှိဘူးလို့ပြောပါဗျာတော့အဲဘုရားပဲရှိခိုးနေဘုရားပဲသုတော်ကံနေဘုရားပဲဘတ်တော်ကံနေကြတယ်နော်တကယ်ကြတော့ဟင်းတို့တော့ယုံတို့တော်တွေကိုသုံးမကရဘူးဘာမကရဘူးလို့ပြောတာမဟုတ်ဘူးနော်တကယ်ဘုရားအစ်စ်အမန်ဆိုတဲ့ဟာကိုယဉ်မှန်ပြီးတော့ကိုသုံးတော်ကံရအောင်ဘာတော်လည်းမကရဘူးဘာလို့သမဲ့လူမှမရှိတော့တာကြီးဟိုရတော့မှန်ပါဗျာရုပ်တော်တကားပြောတာကိုကြားဖို့ပဲဒီမှာလေရုပ်ရဲ့ဒီကရှင်တကမာကြီးကပြီးတော့ရုပ်မွေးနေသေးတဲ့အခါဘုရားမွေးနေလောက်ပြီးမယ်ဆိုတော့အဲလောက်ပြီးချင်လောက်ပြီးပေါ်ပြတယ်ဒီမှာဒီလိုပြောရတာပေါ့ဗျာသူကတော့မဆန်နေကုန်ကြခံပြီးဗန်းလေးသွားပြီးတက်တာတွေဝဲနားတွေဝဲနေပေါ့ဗျာအဲဒီဒီဝလာနေဝဲမမန်နေဝဲနေအသွားလာတာလည်းရှိသေးတယ်ပတ်စံလည်းမကုန်ပါသေးတယ်ဒီကြတော့တကားလည်းလောက်ခဲ၊ဂိုင်းခဲ၊ချက်ခဲပြုတ်ခဲနေလို့လောက်ပါသေးတယ်ဆိုသူတို့တော့ပြန်လာတာပေါ့နော်ပြန်ပါဗျာအဲမနေ့ကကြာတော့ကျုပ်ကဆုံးမဖြစ်သွားတဲ့ခါကျသူတို့ဝေးပြင်ထားပြီးတော့ဘုရင်ဆုံးတော့ကတ်တော်တယ်ခဲ့ကျုပ်ကကျုပ်ကလည်းဒါလည်းမျောလင့်မထားဘူးလို့ကျုပ်ဆုံးတော့ကတ်ပဲဆိုအဲဆုံးတော့ကတ်တော်လို့ပြောတယ်ဟာလို့ဒါဆုံးတော့ကတ်ပါလားပေါ့ဘယ်လိုကတ်မှာလဲပေါ့အဲ့တော့ဒီဒီချာချာဝေဖန်စဉ်းစားပြီးကြည့်ရပေါ့ဗျာနော်ဘုရင်ဆုံးတော့ကတ်တော်လေအဲ့ဒီကကြည့်ရအဲ့ဒီခိုင်းနေတာအဲအဲ့ဒီဆုံးတော့ဝယ်ပြင်ထားတဲ့ဟာရဲ့ရှင်နာမှာတင်ပြူကိုကြာရတာခင်အဲ့ဒီတင်ပြူပေါ်မှာမှတခါတဲ့အေးခင်းခင်းအနေထိုင်ခင်းပြီးတော့အဲ့ဒီနေရာလေးကနေထိုင်ပြီးတော့အဲ့ဘုရားကိုဆုံးတော့ကတ်တဲ့ပူတော်ဝယ်လို့ဖို့ပေါ်လာတော့ဂျိုးသူတော့လုထားကျိုးလို့မထားဘူးမထိုင်မနဲ့အဲ့ဒီဆုံးတော့ဝယ်ပြီးပဲရှောက်ကြည့်နေပြီးတော့အဲဟိုကြီးကတ်တော်လေးဒီကလည်းတခါသုံးခါတော့ခိုင်းတယ်ခိုင်းတဲ့ကကြတော့အားဒီကမကြီးပြုတ်ကဆုံးတော့ဝယ်ရလေကြီးရောအောင်ပါဦးဒါကြီးပဲဘယ်လိုလုပ်ပြီးတော့ကားမှာတော့ဗျာကြည့်ရောပါပေါ့။ဘာလေးပါလဲ၊ညာလေးပါလဲ၊ဒီကလည်းအဲ့လိုပြောရတာပေါ့ဗျာ။ကြောက်ကြည့်နေတယ်ဒီကတော့လား။ကြောက်ကြည့်တယ်ဆိုတော့အဲ့ဒါလေးကြည့်နေတာပေါ့ပေါ့။စဉ်းစားနေတာပေါ့။ငါပေးတာကိုဒါလေးပေးရမှာ။ဒီကျက်သားကျော်လေး၊ငါကျော်လေး၊အဲ့ဒီဘန်ဒီလေးပါလေပေါ့ဗျာနော်။ငါပေးရမှာ။ဒီဘန်ဒီလည်းငါပေးရမှာ၊ယူချမ်းလည်းငါပေးရမှာ။ဟုတ်ပြီ။ပေးတဲ့သူကငါ။ပေးကြတယ်ဒီမြေကြီးလေး။ယူမဲသူကဘာလို့လဲ။အဲလိုဖြစ်လာတော့ကြတော့။အဲယူမဲသူကဘုရားဆိုဘုရားချိန်သေးလို့လား။စေပြီးတဲ့သူကရှိမှမရှိတော့ဘူးဥစ္စာကြီးတော့နော်။ဒီမှာစေပြီးလို့တော့မှဓာတ်တော်သူပြီးတော့မှလူတွေဒီမှာတချို့တလုံးဓာတ်တော်တလုံးတချို့ဓာတ်တော်နှလုံးကိုယ်ပဲကြနော်။ကိုလူကြီးရောက်ယူကြီးရောက်ရောက်ကြတယ်ဒါယုတ်သူကြီးတွေပေါ့နော်။ဒီမှာနေတာကသေးကြတယ်ကြနော်။အဲ့လိုဆိုတော့ဒီအယောကဘယ်လိုလုပ်ပြီးပြီးတော့ပါလဲကွာတော့အဲ့လိုဆိုတော့ပြီးတော့လည်းဓာတ်ရုပ်လူရဲ့ဆိုတော့သူကဘယ်လိုလုပ်ပြီးလက်ခံပါတော့ဓာတ်ရုပ်လူရဲ့ပန်းလဲသူဘယ်လိုလုပ်ပြီးလက်ခံပါတော့အာ YouTube ရှိပဲနဲ့ငါတို့ပေးတယ်ဆိုရင်အဲ့ပေးတာပါလေးပဲရှိတယ်ပေါ့ဟုတ်တော့ပေးတော့ပေးတယ်ယူရတဲ့သူရှိဘူးလို့ဆိုရှင်အပေးမြောက်ပါမလားပေါ့အပေးမြောက်တယ်ဆိုတာဟာ YouTube လည်းရှိရမယ်ပေးလို့လည်းပေးရမယ်ပေးရလည်းရှိရမယ်။နောက်အဲ့ဒီသုံးခုရဲ့တော့မသိဘူးပေါ့။နောက်ပေးစရာရယ်ပေးသူရယ်ယူသူရယ်ပေးခြင်းနဲ့စိတ်ကြလည်းရှိရမယ်။ဒီကတော့ပေါ့တော့ပေးခြင်းနဲ့စိတ်ကြလည်းရှိရမယ်ပေးသူလည်းရှိရမယ်ယ
ူတူလည်းရှိရမယ်မေးစရာပစ္စည်းလည်းရှိရမယ်ဒီ၁၄ရက်နဲ့ပြည့်စုံရဲ့ဒါလူမြောက်တာပဲပေါ့သာ၁၄ရက်မပြည့်စုံပါဘူးပေါ့ယူတူရှိပါဘူးပေါ့ဆုံးဖြတ်ချက်ကြသွားပြီတော့လည်းဆုံးဖြတ်ချက်ကြမသွားခင်ကလေးပါအဲဒီဝိုင်းကလေးသမီးကစားပါပြီလို့ကဒါဘယ်ရွှေရည်နဲ့ဆိုတော့သမီးစားရတယ်ကျွေးစားနေရောပဲသွားဆန်သွားစားယောက်ကသူ့သမီးစားတော့လည်းဆောင်းနေဘူးနေလိုက်တာပေါ့ကွာအဲ့လည်းသူကလည်းပါပဲကျွေးသားတော်ကဒီလေးပေါက်သားမှာသပွဲလေးနဲ့သားရတယ်။ကျုပ်စီကိုလက်ကြည့်တယ်။ကြည့်ရတဲ့သားနေပါဘူးကွာ။ဟိုရင်ကတ်တော်လေးဘယ်လိုလဲလှမ်းပြီးတော့ပြောသေးတယ်။ဒါနဲ့ကျုပ်ကလည်းပဲအဲ့ဒီတော့တော့ပြင်ထားလိုက်ရဲ့ရှင်းတယ်လေးမှတ်တတ်ရပြီးတော့အဲရှိခိုးပြီးတော့ဟောအဲဒါလေးပဲပြီးလိုက်တယ်ပေါ့နော်။လက်ဝင်ကြည့်ပြီးတော့ကဲဒီမှာရေးရေးနှာကပ်ပြီးသွားပြီဆိုတော့ကျတော့ရင်မထူရ။အဲ့လိုလေးကကူးတယ်ပေါ့ဗျာ။ပြတော့သူတော့မကနေပါလားဒါကိုယ်တော့ခွဲတာဟာဟုတ်ပါဟုတ်လေကွာဟုတ်ရဲ့သူကဲအဲ့လိုမျိုးကြီးကိုပြောယူရတယ်ဖြေရောက်တာဗျဒါပြောမစင်တော့ရုပ်တို့လည်းတကူစဉ်းစားမှုကမဟုတ်ပါဘူးအဲသူတော့ကတ်တော့မကကောင်းလို့မကတာလည်းမဟုတ်ဘူးဘာလို့ကတ်တာမမြောက်လို့မကတာလည်းမဟုတ်ဘူးဟောကတ်တာကူကဘာမှအဓိပ္ပာယ်မရှိဘူးလို့စိတ်ထဲကနေပြီးတော့ထင်တော့ဘယ်လိုမှကိုလည်းပဲဒါလို့တခုစိတ်ကပေါက်လာသည်နိုင်တဲ့အနေအထားတိရောက်တော့တယ်ပဲဘယ်တော့ဝဲကိုမရှိသွားဖို့လဲဒါပဲရှိဖို့ထားတာပဲရှိတယ်ဘယ်လိုအကျိုးသွားနေပြီသူတောင်းတာဒီရှိခိုးတာတွေဘုဒ္ဓနာတွေမလုပ်ဘူးပေါ့ဗျာအဲဒီလိုအကျိုးတို့သောတောကြောင့်ထွက်တဲ့ခါကျတော့တောကြောင့်ဘုကြီးတွေသွက်ခံစားကြရတာကိုအဲလိုတနည်းအားရောက်တဲ့ခါမှာတောကြောင့်ဘုကြီးကလေးတစ်ပါးနဲ့အတူတူသွက်သားခံကြသောတာခံပြန်လာပြီဆိုလို့ရှိရင်လည်းအတူတူပြန်လာကြောက်ကြောက်လည်းအတူတူသားကြမှာမရောက်ပါဘူးကွာသားကြမှာဆိုတော့သူကကြောက်ပြန်ရောက်တယ်ဆိုပြီးပဲခြေောက်လက်ထောက်ကလေးချေးပြီးပြီးတော့သွေးဖုံးကလေးဖွင့်ပြီးတော့ဟုတ်တော့အဲသွေးကလေးကိုသူကကြောက်ကြောက်ကလေးထိုင်ပြီးတော့သွေးကလေးကိုလက်ပေါ်တင်ပြီးတော့ဆက်ဆက်တော့ကတ်နေကြတာဒါဒီတော့အခုနေကြီးတရှိသေးတယ်ပေါ့ဗျာအဲ့ဒီဟာကသူကတော့သွေးလုံးကိုကြောက်ကလေးတာကြအဲ့ဒီကဘာမှမကပ်ဘူးလို့ပြောတော့ဒါကဘာမှမကပ်ဘူးဆိုတော့သူကတော့ငါ့ကိုကပ်မှာဆိုအဲ့သူကသူ့ကိုကပ်ပါသေးဘူးကိုကမကပ်တော့ဘူးဗျာကိုတော့ဈေးထားရပါပဲသူကတော့အဲ့လိုသပိတ်ကလေးဖွင့်ထားခဏထားပြီးပြီးတော့ပြောလို့လည်းကဲစားကြမယ်ဆိုပြီးတော့ကိုစားကြတာပါပဲဗျာတော့ကျုပ်မကပ်တာလည်းမပြောဟုတ်တော့သူကမကပ်တာလည်းမပြောသူတော့ကပ်တာလည်းကျုပ်ကမပြောပါဘူးကပ်ကျင်တဲ့လူကကပ်မှုကရှိလို့မကပ်နဲ့ပေါ့ဗျာအဲ့လိုပဲဖြစ်ပါလေဗျာဘယ်လိုမှမခံစားရဘူးလို့ပြောကြတယ်နော်ဒါပေမဲ့မွေးပါဘူးအတိတ်ပဲဘယ်လောက်ရှိတယ်လဲအတိတ်ပဲဘယ်လောက်မရှိတယ်လဲမွေးပါဘူးပေါ့ဗျာကိုယ်ကိုယ်လည်းလွတ်တော့မယ်ဆိုပြီးတော့သူတို့ကငွေကြီးတွေလည်းကုန်ကြခံလူတွေလည်းပြန်ပန်းခံပြီးဆက်လာလုကြတဲ့အခါမှာတော့အဲဒါကြီးကိုကိုကနေပြီးကိုလုံးဝမလေးရတော့ခဏလေးထိုင်ပြီးတော့ရှင်းဖို့ဦးရေလောက်ထားလေးလောက်ပါလေသာတော့ကောမလုံးနိုင်ဘူးလို့ဆိုတော့ငါကတော့လောနေပြီပေါ့အဲ့တော့ဒါကတော့ဖြင့်အကက်ခဲတော့ရှိနေပြီလူစိတ်ဖြစ်တာပေါ့ဗျာဒါနဲ့အဲ့တော့ချမ်းချမ်းနန်းနန်းဝေပါပြီအောင်ဖိတ်ကူးကြည့်လိုက်တဲ့အခါကျမှဟာ YouTube မရှိရတဲ့ဘယ်ပေးလို့လုံးလို့ကြိုက်ပါမလို့ဆိုရမျိုးသိပါတယ်ပေါ့ဗျာတော့အဲ့ဒါနေပြီတဲ့ခါကျနေလိုက်တယ်အဲ့တော့ရင်ထူပြီးတော့ပဲလေငါဘုရားဘုရားဟုတ်ကလားငါကိုယ်ကတော့မှန်ရလားပေါ့အဲ့တော့ဒီလိုမကိုယ်ကျင်လိုက်နေပေါ့ဒါဟာဒီကတော့အဲ့ဒါလို့ပေါ့ဗျာဆိုလိုတာကတော့ကျင်ဒီဖျားကိုယ်ပဲမှုအပိုင်းဆိုင်ရာနဲ့သတ်လျင်းပြီးကြလားဒီလိုလည်းဝေဖန်မိပါဘူးလို့ပြောကြတော့ဖျားကိုဘယ်လိုမှမဟုတ်တာတွေဟောတယ်မဟုတ်တာတွေပြောတယ်လို့ဆက်ပိုင်ရုပ်လို့လည်းပဲမဖြစ်ပါဘူးဟုတ်တော့ရုပ်တုတော်ဆိုရင်လည်းပဲဘေယုတ်တုတော်ကြီးကနှာခေါင်းကတော့ပြားနေတယ်ဘေယုတ်တုတော်ကနှာခေါင်းချွန်နေတယ်ဘေယုတ်တုတော်ကတော့နှာခေါင်းရွက်နေတယ်နှာခေါင်းမဲ့နေတယ်ပြုတ်နေတယ်စသဖြင့်ဖျားကိုမှအလေးမထားကြလို့လည်းမမှားဘူးအလေးထားကြလို့လည်းမမှားဘူးရုပ်ပဲလို့ရုပ်သားတော့သူ့ရဲ့သူရဲ့လက္ခဏာတိုင်းဖြစ်ပါမို့လို့အဲ့လိုသိဖြစ်တာပဲဗျာနော်တကယ်ဗျာဘယ်လိုဖြစ်မှာတော့ပါလို့သိတယ်ဗျာတကယ်ဗျာနဲ့လည်းမှားပြီးတော့မကြည့်သေးဘူးဗျာအဲ့လိုဖြစ်ပါတယ်ဗျာဆိုလိုတာကတော့ကျုပ်တို့ရဲ့ခေါင်းထဲမှာဆရာကနေရာမယူဖို့ကြောင်းကိုကျုပ်ကလည်းပေါ်လဲလာအောင်ပြောနေလို့မှတ်ပါဗျာနော်ဟုတ်လို့ဆိုတရားနေရာယူလာပြီဆိုတော့သူ့နဲ့ကတော့အတူတူနေနေရသလိုကျော်ကဘုရားကိုဒီလိုအောင်နေတယ်ဗျ။ဒီရိယတရားသိသွားတဲ့အခါကျတော့ဘုရားနဲ့ငါတရားပြန်အတူတူနေနေရကြလို့ပါပဲလို့ပေါ့ဗျာနော်။အဲငါပြောတာဒီလိုပြောရင်သိမြမလား။ဘုရားပြဆိုဒီလိုပြောမလဲ။
တာနေတာလဲဒီလိုနေသိမြပါဘုရားဘုရားရှင်ဘယ်လိုနေမလဲအဲ့တော့မှမကြည့်တာပဲဘုရားရှင်အဲ့လိုဖန်ကြည့်တဲ့အခါကျသူ့ရဲ့အမှုအရာတွေအပြောတွေအပြုတွေအနေတွေဒါတွေကိုပဲကျုပ်ကနေပြီးတော့ဖန်ကြည့်တာဆိုတဲ့အခါကျတရားတွေကိုပဲဒါသူ့ရဲ့ညွှန်ပြချက်အတိုင်းအဲသူဘယ်လိုနေမလဲလို့ဆိုတာကိုဖန်ကြည့်ပြီးတော့ကျုပ်ကဘယ်လိုနေရဆိုတော့ဘုရားရှင်အတူတူနေရတယ်လို့ဖြစ်ပါတယ်အဲ့ဒီရုပ်ပုံကတော့မမြင်ဘူးပေါ့ဗျာတော့မှန်ပါအဲအဲ့လိုမျိုးဆိုဖြစ်ပါလေဗျာအဲ့တော့သူတို့ကတော့သူတို့ဗုဒ္ဓဘာသာဟာဘုရားကူးဝေတာတော့ဖြစ်မှားနေတယ်လို့ဟောဒီလိုပြောရတော့ပါပဲဗျာနော်မှန်ပါမှားနေတယ်ဒါဖြင့်ဘုရားမကူးဘူးဘာကူးဝေမှာလို့ဖြစ်တော့သူတို့ကသူ့ရဲ့ညွန်ပြချက်တရားကိုလိုက်နာရပါဟုတ်တော့မှန်သူ့ရဲ့ညွန်ပြချက်တရားလိုက်နာတာတော့တကယ်မှမရှိဘူးလို့သူချင်တာတော့လည်းပဲသူ့ကိုဝဲတာလည်းပဲအချီးကြီးပဲလို့ဒါလိုပြောရတော့မှာပဲမဟုတ်လားနော်အဲအချီးကြီးပဲလို့သာပြောရင်ပြောရမယ်အားလုံးဘုရားဘာသာဆိုတဲ့ညကတယောက်ကူဝဲကြတာလို့ဆိုတဲ့အခါကျတော့ပြောတဲ့သူပဲအပြည့်ဖြစ်တယ်လို့ပြောရတော့မှာကြတော့ပြောတဲ့သူပဲအပြည့်လို့တင်ကြတော့မှာတော့အဲလို့ပြောလို့ဆိုတော့တယောက်ကူဝဲပါတယ်ဆိုတာမဟုတ်ကဟာတော့မဟာရဲဘူးဘလူမကနားမထောင်နိုင်တဲ့စကားဖြစ်နေတာကိုသိရပါတော့เนาะအဲ့လိုဖြစ်တဲ့အတွက်ကျေလို့ပြန်ပြောရက်ဘူးလို့သူပြောရပါတော့เนาะအခုတော့ကျုံနေတာဖြစ်နေတဲ့ခင်ဗျားတို့လူတွေ၄ယောက်ပေါ့เนาะအဲ့ဒါဒါကျုပ်ကနေတော့ပြောလိုက်တယ်လို့ဖတ်ပါလားเนาะအဲအဲ့ဒါကိုသာမန်ငါကလေးတွေမဟုတ်ပဲတဲ့ဘာသာတရား၄ခုရှိတယ်เนาะဟိန္ဒူဘာသာခရစ်ယာန်ဘာသာမွတ်စလင်ဘာသာအဲ့ဒါတွေအများကြီးဝင်တဲ့ဘာသာတွေကျုပ်တို့ဗုဒ္ဓဘာသာကတရားကိုပဲညွှန်ပြချက်ကိုလိုက်တာတဲ့သူတွေဟုတ်တော့ပါဗျာကိုယ်ွယ်တဲ့သူတွေပေါ့ခုခုကမှသိပ္ပံပညာကိုလိုက်တာကြတယ်ကနော်ပါဗျာသိပ္ပံဆရာကြီးတွေကိုကိုယ်ွယ်လားကိုယ်ွယ်ကိုယ်ွယ်ဦးရတော့အဲ့လိုပဲတခါတည်းအဲ့ဒီတိုင်းဆိုရင်အဲ့ဒီတိုင်းလို့ဟုတ်တော့နေဥဒါဆိုလို့နေဥဒါမို့လို့ဒါပဲအော်သူတို့ကကျေကျေရှိပါလားလောက်ကလေးပဲဒီတာပဲသူတို့ညွှန်ပြချက်ကကျုပ်တို့အတွက်အသုံးဝင်နေတာဘူးဗျာနော်အဲ့တော့သူတို့ပြင်ကျေးဇူးများပါအဲ့လိုဆက်တည်တည်ခွင့်သွားတယ်မော်တော်ကားတွေတည်ခွင့်သွားတယ်ပြီးထားတွေတည်ခွင့်သွားတယ်လေးပြားတွေတည်ခွင့်သွားတယ်ဆိုရင်ကျေးဇူးတင်ပါသူတို့တွေနော်အော်သူတို့တည်ခွင့်သွားလို့တို့ဒါတွေတော့ရတယ်ကျေးဇူးတင်တာပဲပေါ့နော်ဒါပေမဲ့သူတို့ကျေးဇူးလာနေပြီးတော့သူတို့ကောင်းတဲ့မှာနေရာပေးပြီးကိုယ်ပဲရှိရလားညာရှိဘူးဗျာတော့အဲ့လိုပဲပေါ့သူတို့ကတော့ကျေးပြားချက်အတိုင်းကိုသူတို့ကနိုင်လို့ကိုယ်ပဲလို့လားဗျာနော်ကိုယ်လည်းပဲတရားကိုလိုက်လို့ခုပဲလိုတာဗျာနော်အဲညွန်ပြချက်ကိုလိုက်လို့နေရစီပုဂ္ဂိုလ်ပုဂ္ဂိုလ်